Hello, မင်္ဂလာပါ။ပထမဦးစွာဆုတောင်းကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောထာဝရဖာဖျက်ခင်ယေကျွန်ုပ်သည်ယနေ့တအားဖြင့်ဖာဖျက်ခင်၏လိုတော်ကြအသက်ရှင်ရသောအခွင့်ကိုရရှိသောကြောင့်ဖာဖျက်ခင်အားကျေးဇူးတင်ပါ၏။အသက်ရှင်သောသူအပေါင်းတို့ထဲ၌ကျွန်ုပ်ကိုရေတွက်သည့်တည်းဖာဖျက်ခင်အားကျေးဇူးတင်ပါ၏။ယနေ့ကျွန်ုပ်ဖာဖျက်ခင်၏နှုတ်ကပတ်တော်ကိုကောက်ရွေးချယ်ထားသောတမန်ကျမ်းစာများသည်နားဆင်တော်သူပေါင်းတို့သည်တဦးတယောက်ချင်းမှပျက်စီးခြင်းသို့မရောက်ဘဲအမှန်နှင့်အမှန်ကိုပိုင်းခြားတတ်သောသူများအယောက်စီတိုင်းဖြစ်စီရင်အတွက်ကျွန်ုပ်နှင့်အတူပါရှိတော်မူပါထိုသတင်းစကားသည်တချို့သောသူတို့၏အတွက်ရာသောနားဖြစ်ပါလိမ့်မည်သို့တော်လည်းဖခင်သခင်သူတို့သည်အမှန်နှင့်အမှန်ကိုပိုင်းခြားတတ်သောဉာဏ်ပညာအခွင့်ကိုပေးသနာတော်မူပါထိုကြောင့်ကျွန်ုပ်သည်ဖခင်သခင်၏အမှုတော်၌ပါဝင်ရသောဘုရားသခင်ရွေးကောက်တော်မူသောဘုရားသခင်၏ကြွန်ပြစ်သောကြောင့်ဤရာကိုကျွန်ုပ်ဟောပြောရပါ၏။သို့သောကြောင့်ကျွန်ုပ်တို့သည်များစွာသောသူတို့၏ရှင်၌ဖြောင့်မတ်ခြင်းတရားနှင့်အမှန်ကန်သောတရားကိုဟောပြောနိုင်ရန်အတွက်ကျွန်ုပ်တို့အားခွန်အားကိုပေးသနာတော်မူပါ။နားဆင်သောသူအပေါင်းတို့သည်လည်းတဦးတယောက်ချင်းမှပျက်စီးခြင်းသို့မရောက်ဘဲသူတို့နှင့်သက်ဆိုင်သောသူအယောက်စီတိုင်းတို့သည်အမှန်နှင့်အမှန်ကိုပိုင်းခြားတတ်သောဝိင္ဃတသောသာသမိများအယောက်စီတိုင်းဖြစ်စေရန်အတွက်ကျွန်ုပ်၏အတူပါရှိတော်မူပါဟုယောသီလေးမြတ်စွာဖြင့်တပါးရီတော်သားတော်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍သနာခံတောင်းလျှောက်ပါ၏အာမင်ချစ်စွာသောညီကိုမောင်နှမများယခုကျွန်တော်ပြောသွားမယ့်အကြောင်းအရာကတော့တမန်ကျမ်းစာတွေကပဲဖြစ်ပါတယ်လူမည်သည်ကသရိစံကဲ့သို့ဖြစ်၏ဘာဖြစ်လို့လဲဆိုကျွန်တော်တို့တခါလေကြတော့တကယ်ပဲဘယ်မရိုင်းတဲ့သူရံကားတဲ့သူမူးယစ်တဲ့သူသူများသားများစော်ကားတဲ့သူကိုပဲသရိစံလို့သရိစံနဲ့တူတယ်ကွာသရိစံလူစိတ်မရှိဘူးသရိစံစိတ်ပေါက်တယ်လို့ပြောဆိုကြပါတယ်သို့တော့ကျွန်တော်တို့နားလည်နိုင်တာကတော့ကျွန်တော်တို့လောကကပ္ပမြေကြီးထဲမှာကျွန်တော်တို့အသက်ရှင်တဲ့အခါမှာသရိစံစိတ်ပေါက်တာကဘယ်လိုလူစားတွေလဲတကယ်တမ်းတော့သရိစံစိတ်ဆိုတာကဘယ်လိုသဘောမျိုးရှိလဲဘယ်လိုသဘောမျိုးသက်ရောက်လဲအဲ့တော့ကျွန်တော်နဲ့ဓမ္မကျမ်းစာကိုဖတ်ဖို့ရန်ကျွန်တော်ဖိတ်ခေါ်ပါတယ်လူမည်သည်ကသရိစံဤသဘောဖြင့်သရိစံကဲ့သို့ဖြစ်၏ယုတ်ထုကိုသွင်းသောသူမိကမိမိလှုပ်သောယုတ်ထုအပြင်မောင်မားလျက်ရှိအကြောင်းမူကသွင်းသောသူအပြင်မူသာဖြင့်သူ၌လေဝင်သွက်ထက်သက်မရှိတဲ့ဖြစ်စွာသားညီကိုမောင်မားများကျွန်တော်တို့ယနေ့ခေတ်ကာလမှာတချို့သောယုံကြည်တချို့သောသူများကအာတခါတည်းရုပ်ထုကိုလှုပ်ပြီးတော့ဖျားပါဖျားဖျားဖျားဘာလုပ်တဲ့ဖျားလဲဒီမှာတော့စံစာကပြောတော့ရှင်းရှင်းလေးပဲလူမည်သည်ကမိမိညံအဖျင်းသရိစ္ဆာန်ကဲ့သို့ဖြစ်ရုပ်ထုကိုသွင်းတော်သူကမိမိကိုရုပ်ထုအဖျင်းမောင်မားလျက်ရှိအကြောင်းမူကသွင်းတော်သူကရုပ်ထုကိုမှုသာဖြစ်သူ၌လည်းထက်သက်ဝင်သက်မရှိချစ်စွာသောညီကိုမောင်နှမများစဉ်းစားကြည့်လိုက်ပါလောကကပ္ပမြေကြီးထဲမှာကျွန်တို့တချို့သောသူတွေကမိမိကိုမိမိပညာတတ်မိမိကိုမိမိစာတတ်ဘလို့လောက်ပြီးတော့ဒေါက်တာတွေဆရာတွေဖြစ်နေကြတာလဲတော့မသိပါဘူးဒါကြောင့်လူမီဒီကမိမိညာအပြင်သရိစံကဲ့သို့ဖြစ်ရုပ်ထုကိုသွင်းသောသူမီဒီကမိမိလှုပ်သောရုပ်ထုအပြင်မောင်မားလျက်ရှိအကြောင်းမူကထိုသူသည်သွင်းသောသူမူကမှုသာဖြစ်သူ၌လည်းထွက်သက်ဝင်သက်မရှိချစ်စွာသောညီကိုမောင်နှမများကျွန်တော်တို့ရဲ့အသက်တာမှာတစ်ခါလေပြန်ပြီးတော့စဉ်းစားကြည့်ပါသုံးသပ်ကြည့်ပါ။အော်ဉာဏ်ရှိလားငါဉာဏ်ရှိလားပညာတတ်ရလားဆိုတော့ကျွန်တော်တို့ပြန်စဉ်းစားဖို့လိုပါတယ်။ဒီလိုမျိုးပြန်မစဉ်းစားဘူးဆိုရင်ကျွန်တော်တို့ဟာလူမီဒီကသရိစံကဲ့သို့ဖြစ်ရုပ်ထုကိုသွင်းတော်သူမီဒီကမိမိလှုပ်သောရုပ်ထုအဖြစ်မောင်မားလက်ရှိအကြောင်းမူကသွင်းတော်သူသည်မှုသာဖြစ်သူနိုင်လဲထွက်သက်ဝင်သက်မရှိတဲ့ချစ်စွာသောညီကိုမောင်မမများစဉ်းစားကြည့်ပါနောက်တစ်ပိုက်ဖတ်ကြည့်ရအောင်ဘာပြောလဲကျွန်တော်တို့လောကကပ္ပမြေကြီးပေါ်မှာလူတွေဟာ
ယုတ်ထုကိုဒီကိုလုံးပြီးတော့ဖရာအာတကယ်သတ်ပေတယ်ဖရာတကယ်ကြီးညိုစရာကောင်းတယ်ဖရာလို့သူတင်တတ်ကြသို့တော်ကြောင့်သူတို့သည်တဲ့စိတ်နှလုံးလူမိဒီကမိမိညာအားဖြင့်သရိစံကဲ့သို့ဖြစ်ကိုသရိစံဖြစ်နေတယ်ဆိုတာလည်းမသိဘူးเนาะကိုလည်းယုတ်ထုလှုပ်တယ်ယုတ်ထုကိုသွင်းပြီးတော့မိမိယုတ်ထုအားဖြင့်မောင်မားလျက်ရှိသည့်အကြောင်းကိုသွန်းတော်သူမိကမှုသာဖြစ်၏မှုသာစကားနဲ့ဟာလူများရှိမှာတော့ဟာတကယ်ကြီးညိုစရာကောင်းလိုက်တာဟိုကြီးညိုစရာကောင်းလိုက်တာဆိုရင်တော့ကျွန်တော်တို့အ내ပြန်မယ်ဆိုရင်တော့ချစ်စရာကောင်းတာပေါ့ရုပ်ထုကိုချစ်တယ်သူကပြန်ကိုပြီးတော့အသင်ကိုချစ်မှလားစဉ်းစားကြည့်လိုက်ပါတခါလေကျတော့ကျွန်တော်တို့ဟာဉာဏ်ပညာလည်းမရှိတကယ်တမ်းကျတော့ကျွန်တော်တို့ကလူမတိရစ္ဆာန်ဖြစ်တိရစ္ဆာန်ကဲ့သို့ဖြစ်၏ယုတ်ထုကိုသွန်းသောသူမိကမိမိလုတ်သောအယုတ်ထုအပြင်မောက်မားလျက်ရှိမောက်မားလျက်ရှိဒီအတွက်ကြောင့်ကျွန်တော်တို့စဉ်းစားကြည့်ပါတခါလေကြတော့ကျွန်တော်တို့ကိုကျွန်တော်တို့ပညာရှိတယ်လို့ထင်ကြတယ်ဒီအတွက်ကြောင့်ဘာပြောလဲထိုးထိုးသောအရာတို့သည်အချင်းနီးသက်သက်ဖြစ်ကြ၏လှည့်စားသောအရာလည်းဖြစ်ကြ၏စစ်ကြောစီရင်ခြင်းကိုခံရသောအခါကွယ်ပြောင်းလိမ့်မည်။ဒီနေ့ဒီအရာတွေဟာကွယ်ပြောင်းသွားပါလိမ့်မယ်။စစ်ကြောစီရင်တဲ့အခါကျရင်တနေ့ကွယ်ပြောင်းသွားပါလိမ့်မယ်။ချစ်စွာသောညီကိုမောင်မောင်များကျွန်ုပ်တို့ဉာဏ်ပညာလေးနဲ့များကိုအတူပြန်ပြီးတော့စဉ်းစားကြည့်ရလားသုံးသပ်ကြည့်မိရလားထိုသူတို့သည်တို့ထိုသူတို့အရာတို့သည်အချင်းဤသက်သက်ဖြစ်ကြ၏လေစားတသောအရာလည်းဖြစ်စီကြောစီရင်ခြင်းကိုခံရသောကာလ၌ကွယ်ပြောင်းလိမ့်မည်ချစ်စွာသောညီကိုမောင်မများစဉ်းစားကြည့်လိုက်ပါဒီနေ့ကွယ်ပြောင်းကုန်မယ်တဲ့အဲ့ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာလောကကြီးထဲမှာတစ်ခါလေကြတော့မိမိကိုမိမိတကယ်ဟုတ်တယ်မှန်တယ်လို့ထင်တယ်သို့တော့ကျွန်တော်တို့ဒီနေ့ဒီအရာတွေဟာကွယ်ပြောင်းသွားမယ်ဆိုတာကိုကျွန်တော်တို့သမားကျမ်းစာဖိယသခင်ဤနှုတ်ကပတော်သမားတရားအားဖြင့်ကျွန်ုပ်တို့ကိုပို့သိနေပါတယ်။ဒါကြောင့်ကျွန်ုပ်တို့ကိုကိုလက်စားတော်သူမဖြစ်စေရန်ကျွန်ုပ်တို့ပြန်ပြီးတော့အစဉ်ချင်းမှာမိမိဉာဏ်ပညာအားဖြင့်မရပါဘူး။သို့တော့ဖိယသခင်ဤနှုတ်ကပတော်သမားကျမ်းစာကိုကျွန်ုပ်တို့ပြန်ပြီးတော့လေ့လာဖို့လိုနေပါပြီ။အချိန်ရောက်ပါပြီ။သို့သောကြောင့်ချစ်စွာသားညီကိုမောင်တို့များအချင်းဤသောအရာကိုတွေးပြီးတော့လှည့်စားတတ်သောအရာကိုကျွန်တော်တို့စဉ်းကျင်းမှာသုံးသပ်ပါတနည်းကြရင်ကျွန်တို့ကိုဒီအရာတွေကလှည့်ပြားတဲ့အရာတွေဖြစ်တယ်ဆိုတော့ကျွန်တော်တို့သိရပါလိမ့်မယ်ဒီအတွက်ကြောင့်ညီကောင်မောင်နှမများကျွန်တော်ဘယ်သူကိုမှနှိမ်ချပြီးတော့ပြောတာမဟုတ်ဘူးပုတ်ခတ်ပြီးတော့ပြောတာမဟုတ်ဘူးအမားနဲ့အမှန်ကိုညီကောင်မောင်နှမများသိစေရန်အတွက်ကျွန်တော်ဟောပြောနေတာဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်ဟာတစ်ချိန်တစ်ခါကကျွန်တော်လည်းယုတ်တုစင်တုကိုကိုကိုွယ်တဲ့သူဖြစ်ပါတယ်။သို့သောကြောင့်ကျွန်တော်ဟာတနေ့မမျော်လင့်မဲသာဝရဘုရားသခင်ကိုသိရှိရတဲ့အတွက်ဘုရားသခင်ကကျေးဇူးလဲကျွန်တော်တင်ပါတယ်။သို့သောကြောင့်ဒီမှာသာသနာပလူတို့အားပြောရသောစကားမူကကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောဘုရားတို့ကိုဤရာများကောင်းကင်အောက်၌မြေကြီးမှာကွယ်ပြောင်းလိမ့်မည်။သာသနာပလူတို့ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်တို့ယုတ်ထုစင်တုကိုလှုပ်တဲ့သူတွေသာသနာပလူတဲ့သာသနာပလူတို့ပြောသောအရာတို့သည်စကားဟုမူကကောင်းကင်မြေကြီးကိုဖန်ဆင်းတော်မူသောဖျားသည်ဤလောဤကောင်းကင်အောက်၌မြေကြီးကိုပြင်ပြီးမှကွယ်ပြောင်းလိမ့်မည်ချစ်စွာသောညီကိုမောင်မောင်များတနေ့ဒီယုတ်ထုတွေလည်းကွယ်ပြောင်းသွားမယ်တဲ့ကဘာမြကြီးလဲကွယ်ပြောက်သွားမယ်ဒီသာသနာပလူတွေလဲတနေ့ကွယ်ပြောက်ကုန်လိမ့်မယ်တဲ့ဒီတို့ကြောင့်တချို့ကသာသနာကွယ်တယ်ဆိုတာဘာကိုပြောနေတာလဲမသိပါဘူးเนาะဒါကြောင့်ကျွန်တော်တို့မြကြီးကိုဖျက်အဖန်ဆင်းရှင်မရှိဘူးလို့ချိုးတော့သူတွေကလည်းအာသူကသူတကယ်ဟိုကြီးမှလို့တရားပြင်ပေါ်မှာထိုင်ကောင်းကောင်းငုံငုံအာဆောင်းဆောင်းထိုင်ပြီးခေါ်နေပြောနေကြပါတယ်သို့တော်လဲချစ်စွာသောညီကိုမောင်မများသာဝရဘုရားသခင်ဆိုတာရှိပါတယ်။တကယ်လို့သာဝရဘုရားသခင်မရှိဘူးဆိုရင်အသင်ဒီနေ့သေသွားပြီ။ဘာကြောင့်လဲဆိုအသင်အသက်ရှူလို့မရတော့ဘူး။
ဖျားသခင်ဟာသတင်းကိုဇေဝရဲ့အသက်ကိုပေးတဲ့အတွက်ကြောင့်အသင်အသက်ရှင်နေတာဖြစ်ပါတယ်။ယနေ့ကျွန်တော်တို့ထွက်သက်ဝင်သက်တိုင်းမှာကျွန်တော်တို့ဖျားသခင်ကို Hallelujah Praise Lord Hallelujah Praise Lord စက္ကန့်တိုင်းမှာကျွန်တော်တို့ဖျားသခင်ကိုကျွန်တော်တို့ချီးမွမ်းဖို့လိုပါတယ်။တချို့သောသူများကယုတ်ထုကိုမိမိကိုယ်တိုင်ယုတ်ထုကိုလှုပ်ပြီးတော့ဟာကြီးညိုစရာကောင်းလိုက်တာသတ်ပယ်လိုက်တာသတ်ပယ်တယ်ဆိုတာတကယ်ခန္ဓာလှပတယ်လို့ပြောချင်တာဖြစ်ပါတယ်။ဒီတော့ကြောင့်ချစ်စွာသောညီကိုမောင်မများစဉ်းစားကြည့်လိုက်ပါတစ်ခါလေကြတော့တပ်ပဲတဲ့ကြီးညိုစရာကောင်းတယ်ချစ်စပွဲကောင်းတယ်ပေါ့နော်ကျွန်တော်တို့အနည်းပြမယ်ဆိုရင်တော့ချစ်စပွဲကောင်းတယ်ကြီးညိုစရာကောင်းတယ်ရောသေထိုက်တယ်ပေါ့နော်ကြီးညိုစရာကောင်းတယ်ဒါပေမဲ့ရောသေထိုက်ရအောင်မိမိကလှုပ်တဲ့အရာလည်းဖြစ်ပါတယ်ဒီတော့ကြောင့်ချစ်စွာသောညီကိုမောင်မများအမားနဲ့အမန်ကိုတစ်ခါလေကြတော့မပိုင်းခြားတတ်တဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့ဤစိတ်တဘောဒီသရိစ္ဆန်ကဲ့သို့ဖြစ်၏တဲ့ဒီတော့ကြောင့်တစ်ခါလေကျွန်တော်တို့ကိုကျွန်တော်တို့ပြန်ပြီးတော့စဉ်းစားကြည့်ပါသုံးသပ်ကြည့်ပါအဲ့ဒီအခါကျရင်ကျွန်တော်တို့ကိုသမာကျမ်းစာကနေပြီးတော့ဘုရားသခင်နှုတ်ကပတ်တော်သမာကျမ်းစာကနေအမှားနဲ့အမှန်ကိုကွက်ကွက်ကွင်းကွင်းကြီးထောက်ပေါ်ပြပါလိမ့်မယ်ဒီတော့ကြောင့်ချစ်စွာသောညီကိုမောင်တော်များကျမ်းစာကိုလေ့လာတဲ့အချိန်မှာစိတ်နှလုံးအကျွမ်းမဲ့လေ့လာဖို့လိုပါတယ်သမာကျမ်းစာကိုမလေ့လာဘူးတချို့ကျကျွန်တော်ပြောတဲ့လာပါကျမ်းစာဖတ်ကြပါကျွန်တော်ကပြောတယ်ကျမ်းစာမဖတ်ဘူးသူတို့အတွက်တကယ်တမ်းကျတော့ကျမ်းစာကိုဖတ်တဲ့အခါမှာသူတို့အတွက်အာစိတ်ထဲမှာခုသွားတာပေါ့နော်။ဘာကြောင့်လဲဆိုတော့ကျမ်းစာကမနေ့ကလည်းကျွန်တော်ဖတ်ပြီးပြီ။ဟေပြဲအခန်းကြီး၄အငယ်၁၂မှာဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာဓာတ်ကဲ့သို့၎င်းလံကဲ့သို့၎င်းထုတ်ချင်းပေါက်ခတ်တတ်၏ဆိုတဲ့အကြောင်းရင်းမှဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အမားကိုထောက်အမားကိုတွေးလိုက်တဲ့အခါအာဒီကျန်းစာကမဖတ်ချင်ဘူးအဲ့ဒါပြောကျွန်တော်လည်းခရီးရန်စားဖြစ်တော့ကျွန်တော်ကျန်းစာကိုမဖတ်ချင်တဲ့အကြောင်းရင်းကဘာကြောင့်လဲဆိုတော့ကျွန်တော်လောတာရဲ့အကြောင်းကိုသွားဖတ်မိတယ်ဖတ်ပြီးတော့ဟာဒီကျန်းစာအုတ်ကလည်းကွာလူများအကြောင်းတွေပဲရှောက်ပြောနေတာပဲအထိပ္ပယ်မရှိပါဘူးဆိုပြီးတော့ကျွန်တော်အဲ့လိုမျိုးကျန်းစာအုတ်ကိုဖြစ်ထားလိုက်တာနှစ်နှစ်သုံးနှစ်လောက်ကြာတယ်တို့တော့နောက်ပိုင်းကျဘလို့ကနေဘလို့စိတ်ကူးပေါက်ပြီးတော့ကျွန်တော်ပြန်ဖတ်ဖြစ်လည်းမသိဘူးအဲ့ဒီကနေနောက်ပိုင်းတော့ကျွန်တော်ကျန်းစာကိုဆက်ပြီးတော့ဖတ်ဖြစ်တာဆိုရင်တော့28နှစ်25နှစ်လုံးလုံးပေါ့နော်ကျွန်တော်25နှစ်လုံးလုံးကိုကျန်းစာကိုတစ်ချာဖတ်ဖြစ်တယ်လေးလာဖြစ်တဲ့အချိန်မှာကျန်းစာကိုကောင်းကောင်းနားလည်တဲ့အချိန်မှာဩကျန်းစာကပြောတဲ့အရာတွေကဩဒီလိုဖြစ်လာမယ်ဆိုတာကိုကျွန်တော်နားလည်တယ်လူတွေကဒီလိုလုပ်နေတယ်ကျမ်းစာကဒါတွေကိုဖြစ်ခဲ့ပြီးတဲ့အရာမဖြစ်သေးတဲ့အရာကိုကျွန်တော်တို့အတွက်သင်ခန်းစာအဖြစ်ပြောနေတာကိုကျွန်တော်တို့တွေးနေရတယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်နှမများတမန်ကျမ်းစာကိုလေ့လာတဲ့အချိန်မှာကျွန်တော်တို့အပြစ်ကိုပေါ်ပြရတာဖြစ်တယ်ကျမ်းစာကအပြစ်ကိုပေါ်ပြရတယ်တခါလေကျတော့ကျွန်တော်တို့အတွက်တကယ်တမ်းဆူရှတဲ့အရာလည်းဖြစ်ပါတယ်ကျမ်းစာဆိုတာတကယ်တမ်းကျတော့ကျွန်တော်တို့အတွက်ဆရာသမားကောင်းတယောက်တကယ်တော့ကျွန်တော်တို့ကိုသိုးတင်လန်းပြတယ်ကျွန်တို့ကိုအမားနဲ့အမှန်ကိုကွက်ကွက်ကွင်းကွင်းပေါ်ပြနေတာကိုကျွန်တော်တို့တွေ့ရှိနားလည်နိုင်ပါတယ်ချစ်စွာသောညီကိုမောင်မများဒီမှာဗာပြောလေထိုကြောင့်ထိုအရာတို့သည်အချင်းဤသက်သက်ဖြစ်ကြ၏လေစားတတ်သောအရာလည်းဖြစ်ကြ၏စစ်ကြောစီရင်ခြင်းကိုခံရ၍ကွယ်ပြောင်းလိမ့်မည်ယုတ်ထုတွေကိုလုပ်တယ်တဲ့တနည်းကြရင်တော့အချင်းဤပဲဖြစ်ပါတယ်လေစားတတ်သောအရာလည်းဖြစ်ကြ၏စေချောစီရင်သောကာလ၌ကွယ်ပြောင်းလိမ့်မည်တနည်းကြရင်ဒီအရာတွေဟာဘုရားသခင်စေချောစီရင်တဲ့အချိန်မှာယုတ်ထုစင်းတူတွေဟာတနည်းကွယ်ပြောင်းကုန်လိမ့်မယ်ဆိုတာကိုကျွန်တော်တို့သမာကျမ်းစာကနေပြီးတော့ကျွန်တို့ကိုအတိအတိကြကြပေါ်ပြနေပါတယ်ဒါကြောင့်ကျွန်တော်တို့ဟာတစ်ခါလေကြတော့ဟာယုတ်ထုစင်းတူတွေကိုကျွန်တော်တို့ဟာပြဲ့သွားပြီးမိုးရွာတယ်မိုးရွာတယ်စသဖြင့်လေတိုက်တယ်နေပူတယ်စသဖြင့်ဒါဘာမှမဖြစ်သေးဘူးเนาะဒါတော့ပြန်ပြီးတော့မိုးမှန်ရတယ်ပြန်ပြီးတော့လုံနေရတယ်ဘာကြောင့်လဲဒီအဖျားတွေဟာအမှန်တကယ်တော့အသင်တို့ကိုပညာပေးနေတာပဲဖြစ်ပါတယ်သို့သောမိုးဖျားဆိုတာကျွန်တော်တို့ကမိုးမှန်ဖို့မလိုပါဘူးဖျားကကျွန်တို့ကိုဒါလင်ပြုတ်ပြင်ပေးมาဖြစ်ပါတယ်ကျွန်တို့တို့ရဲ့နှလုံးသားကျွန်တို့ရဲ့ခန္ဓာကိုယ်ကျွန်တို့ရဲ့စိတ်သဘောကိုအားလုံးကိုပြုတ်ပြင်ပေးမဲ့ဖျားဖြစ်ပါဖျားဆိုတာကျွန်တော်တို့ကပြန်ပြုတ်ပြင်ပေးဖို့မလိုပါဘူးဒီဒီအတွက်ကြောင့်ကျွန်တို့အတွက်ချင်းနီးသက်သက်ဖြစ်တယ်လေစားတတ်သောအရာလည်းဖြစ်တယ်တဲ့စွကြောစီရင်သောကာလ၌ကွယ်ပြောင်းလိမ့်မည်တဲ့ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မများကျွန်ုပ်တို့နားလည်ဖို့တမန်ကျမ်းစာကိုတရားလိလဖို့မှတ်သားဖို့အချိန်ကာလရောက်ပါပြီအာကိုကမန္နရီထောင်လွားပြီးငါ့ရဲ့ဘာသာမဟုတ်ပါဘူးကွာဒါငါလိလစရာမလိုပါဘူး
ငါတို့ဒီလိုမျိုးပဲမိဘတွေကကိုးကွယ်လာတာဒီလိုပဲကိုးကွယ်မယ်ဒီလိုမျိုးစိတ်ဓာတ်ရှိမယ်ဆိုရင်တော့ချစ်စွာသောညီကိုမောင်မမများအသင်းရဲ့အတွက်ချင်းကြီးသက်သက်ဖြစ်ပါလိမ့်မယ်အသင်းကိုလည်စားနေသောအရာလည်းဖြစ်ပါလိမ့်မယ်ဒီနေ့စစ်ကြောစီရင်သောကာလအချိန်ရောက်ရင်တော့မိမိတို့အလုံးကွယ်ပြောက်တဲ့အရာတွေဖြစ်ပါလိမ့်မယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မမများတမန်ကျမ်းစာကိုလေ့လာပါယခုခေတ်ကာလမှာအမားနဲ့အမှန်ကိုမပိုင်းခြားတတ်သောဆရာသမားတွေတော်လည်းကောင်းဆရာကြီးတွေတော်လည်းကောင်းအဲဒေါက်တာတွေတော်လည်းကောင်းစသဖြင့်ညာဆိုအာမိတော့ဒေါက်တာလို့ခံပြီးတဲ့ခါကျမှကျွန်တော်တို့အမားနဲ့အမှန်ကိုတကယ်သူတို့ကိုယ်တိုင်လည်းမသိတဲ့အတွက်ကြောင့်ကျွန်တော်တို့ကိုမှားရင်းချင်းကိုသိုးသိနေတာကျွန်တော်တို့တွေ့ရှိနားလည်နိုင်ပါလေဒီအတွက်ကြောင့်ကျွန်တော်တို့ထာဝရဘုရားမိတော်မူစီကသာသနာပလူတို့စီဘာသာဒလိကိုမကျင့်ကြနဲ့ဘာသာအာသာသနာပလူတို့ဤထိတ်လန့်ကြောက်တတ်၍မိုးကောင်းကင်ဤနမိတ်လက္ခဏာကိုထိတ်လန့်၍မကြောက်ကြနှင့်သာသနာပလူတို့ထာဝရဘုရားသခင်မိတ်တော်မူသည်ကသာသနာပလူတို့ဤဘာသာဒလိကိုမကျင့်ကြနှင့်သာသနာပတို့ထိတ်လန့်ကြောက်လန့်သောကြောက်လန့်တတ်သောမိုးကောင်းကင်နမိတ်လက္ခဏာကိုမထိတ်လန့်မကြောက်ကြနဲ့တဲ့ဘာဖြစ်လို့လဲဆိုတော့တစ်ခါလေကြာတော့လူတွေကပြောတယ်မင်းမိုးချိုးပြစ်လိုက်မယ်အဲ့ဒီဖျားကိုသွားပြီးတော့ဒီလိုပြောတယ်အဲ့ဒါပြောကျွန်တော်ငငယ်ကကျွန်တော်မိဘတွေကလည်းဗုဒ္ဓဘာသာကျွန်တော်ကလည်းငငယ်ကဗုဒ္ဓဘာသာဆိုတော့တစ်ခါလေကြာကျွန်တော်တို့ဖျားရှိမှဖျားဆိုပြီးတော့တစ်ခါလေကြာခလေးဆိုတော့လည်းနားမလဲဘူးပေါ့အပေါ်သွားတယ်ဖျားဖျားရဲ့ဒီဖျားရဲ့ရှိမှတော့လကောင်းကျွန်တော်တို့အိမ်အိမ်ပေါ်ဖျားစင်ရဲ့ရှိမှလကောင်းတစ်ခါလေကြာတော့ကျွန်တော်တို့ပြောဟာတခါလေဘယ်လိုပြောမလဲကြမ်းကြမ်းတန်တန်စကားတွေပြောမိတယ်အေးကလေးတွေဖျက်စင်ရဲ့ရှိမှမပြောနဲ့အဲ့လိုပြောရင်နင်တို့အာမိုးချိုးပြစ်သိလိမ့်မယ်မြည်မြိုလိမ့်မယ်စသဖြင့်ချင်းချောက်တယ်ဒါပေမဲ့သမာကျမ်းစကားတော့အဲ့လိုမပြောပါဘူးသာသနာပါတို့သာသနာဒလိကိုမကျင့်ကြနဲ့သာသနာပါတို့ထိတ်လန့်ကြောက်လန့်သောမိုးကောင်းကင်၌မထိတ်လန့်ကြနဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီအရာတွေကကျွန်တော်တို့ကိုကောင်းကျိုးလည်းမပေးနိုင်ဘူးဆိုးကျိုးလည်းမပေးနိုင်ဘူးကျွန်တော်တို့ကိုစီရင်လို့လည်းမတဘူးဆိုတာကျွန်တော်တို့နားလည်နိုင်ပါတယ်ရုပ်ထုစင်တူဆိုတာကဘာဖြစ်လို့လဲဆိုတော့လူတွေကလှုပ်ထားတဲ့အရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုဘယ်တော့မှကောင်းကျိုးလည်းမပေးဘူးဆိုးကျိုးလည်းမပေးဘူးကျွန်တော်တို့ကိုဘယ်အရာကဘယ်အရာကိုမှမပေးဘူးဆိုတာကိုတမန်ကျမ်းစာကနေကျွန်တော်တို့ကိုဖော်ပြတယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မများတစ်ခါလေကြတော့ကျွန်တော်တို့ဟာကျွန်တော်လည်းငငယ်ကတော့နားမလဲတဲ့ချိန်မှာရုပ်ထုရဲ့ရှေ့မှာကျွန်တော်ဆောင်းဆောင်းပြပြဝီးပြီးတော့ဟာဘုံတော့ဖျားဖို့ရုပ်ထုရဲ့ရှေ့မှာကျွန်တော်ဆူတောင်းနေလိုအပ်တဲ့အရာကိုဆူတောင်းနေသို့တော်လည်းကျွန်တော်ရဲ့အသက်တာမှာကျွန်တော်ဆူတောင်းဘူးတယ်အမျိုးမျိုးသို့တော်လည်းမပြည့်စုံခဲ့ပါဘူးဘာဖြစ်လို့လဲဆိုတော့ရုပ်ထုဟာကျွန်တော်အတွက်ဆူတောင်းခြင်းကိုလည်းသူနားညောင်းမတတ်ပါဘူးနားလည်းမရှိပါဘူးနားရှိတော့လဲသူမကြားတတ်ဘူးလက်ရှိတော့လဲမကြိုက်တတ်ဘူးခြေတော့ရှိတော့လဲသူမသွားတတ်ဘူးလေချောင်းရှိတော့လဲအသံမပြုတ်တတ်ဘူးနှုတ်ရှိတော့လဲစကားမပြောတတ်ဘူးဆိုတာကျွန်တော်တို့သိရတယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မများကျွန်တော်တို့ဓမ္မစံစာကိုသစ္စာလိလကြည့်တဲ့အချိန်မှာကျွန်တော်တို့ကိုအမှားနဲ့အမှန်ကိုဖော်ပြနေတဲ့နှုတ်ကပတ်တော်ဓမ္မစံစာကိုတကယ်လိလကြည့်မယ်ဆိုရင်ကျွန်တော်တို့အတွက်အမှားနဲ့အမှန်ကိုမိပေါင်းထိုးပြပါလိမ့်မယ်ညီကိုမမအများခိုင်မာသောစိတ်နဲ့ကျွန်တော်တို့ဟာငါတို့ရဲ့ဘာသာလည်းမဟုတ်ဘူးကွာငါတို့ကိုယ်ကိုယ်စီရမလိုပါဘူးလှုပ်စရာမလိုပါဘူးလို့မိမိရဲ့စိတ်ထဲမှာဒီလိုမျိုးခံစားနေရမယ်ဆိုရင်မိမိကိုလှည့်စားခြင်းကိုခံနေရတော့သူဖြစ်တယ်ဆိုတာကိုကျွန်တော်တို့မမေ့ပါနဲ့ဒီအတွက်ကြောင့်ကျွန်တော်တို့လောကကြီးထဲမှာလူတွေဟာအမျိုးမျိုးပဲလက်စားတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကပ္ပဥ္စကနေစားပြီးတော့အာဇာရမဏဟာဖျားသခင်ရဲ့နေရာကိုလိုချင်တဲ့အတွက်ကြောင့်လူတွေကိုဖျားသခင်ရဲ့သာသမီတွေကိုလက်စားတယ်။ဟာနင်တို့ဒီတီတီကိုစားပါစားခဲ့ရခဲ့ရင်နင်တို့ဖျားခဲ့သူဖြစ်လိမ့်မယ်။သို့တော်ဇာရမဏဟာဘာလဲဆိုတော့ကျွန်တော်သူတို့ကိုသူ့ကိုကိုးကွယ်စေခြင်းလို့ဘာလို့လဲဆိုတော့ကပ္ပမြေကြီးပေါ်မှာသူ့ကိုကိုးကွယ်မဲ့သူမရှိတဲ့အတွက်ကြောင့်ကောင်းကင်ပေါ်မှာသူหนีလို့မရတဲ့ခါကျတော့လောကကပ္ပမြေကြီးကိုပြစ်ချခြင်းခံရတဲ့အချိန်မှာသူကတော့လူတွေကိုသူ့ကိုကိုးကွယ်စေခြင်းတဲ့ခါကျတော့အမျိုးမျိုးဝဲလှည့်စားတယ်။ထို့နည်းတူပဲ
ဇာရမဏတ်ကဒီရုပ်ထုတွေထဲမှာသူဝင်ပြီးတော့ကျွန်တော်တို့ကိုအမျိုးမျိုးသောနမိတ်လက္ခဏာတွေပြကောင်းပြလိမ့်မယ်အမျိုးမျိုးသောအံဩဝေယတွေပြကောင်းပြလိမ့်မယ်သို့တော့ဖျားမို့ပါဘူးရုပ်ထုဟာရုပ်ထုပါပဲလူလုတဲ့အရာပါပဲသို့သောကြောင့်ကျွန်တော်တို့အချင်းကြီးသက်သက်မဖြစ်စေနဲ့ကျွန်တော်တို့ကိုတနေ့သာသနာပလူတို့ဤဘာသာဒလိကိုမတင်ကြနဲ့သာသနာပလူတို့ထိတ်လန့်တောက်တသောမိုးကောင်းရင်နမိတ်လက္ခဏာထိတ်လန့်ခြင်းမကြောက်ကြနဲ့တဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဘလောက်ကြီးပဲသူတို့နမိတ်လက္ခဏာပဲပြနေနေကျွန်တော်တို့ကြောက်เสียမှာလို့ဘူးတဲ့အချို့သောသူတို့ဤလူမျိုးမျိုးတို့ဤကျင့်သောအကျင့်ဒလိကိုလူတို့သည်အချင်းချင်းဖြစ်ကြ၏ဘေသောနိဟုမူကဘေသောနိဟုမူကသူတို့သည်တော၌သစ်ပင်ကိုခိုး၍ပစိန်နှင့်လှုပ်၍လက်သမားဖြင့်လက်သမားဖြင့်လှုပ်သောအရာကိုတဲ့ဘာဖြစ်လဲဆိုတော့လူမျိုးမျိုးတို့ကျင့်သောဒလိအချင်းချင်းဤအချင်းချင်းဖြစ်ကြ၏တဲ့ဘေသောနိဟုမူကတဲ့သူတို့ဤတောပြင်ကိုခုတ်လဲ၍ပစိန်နှင့်ပစိန်နှင့်လုတ်တသောလက်သမားလက်သမားအရာဖြစ်သောအရာကိုတဲ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့စဉ်းစားကြည့်ရအဲ့ဒါပြောမယ်ကျွန်တော်ခဏခဏကျွန်တော်ပြောလို့ပြောတာရှိတယ်ကျွန်တော်အဖေဟာလက်သမားဖြစ်တဲ့အတွက်ကြောင့်သူဟာအာဘဘူးလောဘဘူးတွေလှုပ်တယ်ဖရာရေပုံတော်တွေလှုပ်တယ်စသဖြင့်ရုပ်ထုတွေကိုလှုပ်ပြီးတော့ကျွန်တော်တို့ကိုကိုးကွယ်ခိုင်းတယ်ကျွန်တော်လည်းနားမလဲတဲ့အချိန်မှာတော့ရုပ်ထုရဲ့ရှေ့မှာကျွန်တော်ဟာပြပြဝိတယ်ဟာဖျားဆိုပြီးတော့ကျွန်တော်လည်းဝိပုကိုးကွယ်တယ်အဲ့ဒီအချိန်မှာတစ်ခါလေဇေဒီတွေဝါဒီမှာသူတို့ဌာပနာသွင်းတဲ့အချိန်ကညီကစားတင်တဲ့အချိန်မှာကျွန်တော်အဖေကသွားပြီးတော့အဲ့မှာသွားထားတယ်ထားတဲ့အချိန်ပြီးတဲ့ခါကျတော့ပြန်ပြီးတော့အင်ကိုယူလာတဲ့အချိန်မှာရွှေတွေပါတယ်ချကျွေးတွေပါလေကပ်ပြီးတော့အမ်လေးဖျားစင်ပေါ်မှာတင်ထားပြီးတော့ဝိပုကိုကွယ်ဒါပေမဲ့ကျွန်တော်လည်းနားမလဲတဲ့အချိန်မှာလှုပ်ခဲ့တယ်လှုပ်ခဲ့တဲ့အချိန်မှာကျွန်တော်တနေ့ကျတော့စဉ်းစားတယ်ဒီအရာတွေဟာတကယ်ရောဖျားဖြစ်နိုင်မလားဘာဖြစ်လို့လဲဆိုတော့လူလှုပ်သမျှအသူခံနေတယ်လူကဘလို့ပဲလှုပ်နေနေသူငြိမ်နေတာပဲဘာဖြစ်လဲဆိုတော့သူ့မှာအသက်လည်းမရှိဘူးဉာဏ်ပညာလည်းမရှိဘူးဒီအတွက်ကြောင့်လူလှုပ်သောအရာဖြစ်တယ်တဲ့လက်သမားအဖြစ်လှုပ်တယ်လက်သမားဆိုတာဘာလို့လဲကျွန်တော်ရဖခင်ပဲဖြစ်တယ်ဒါပေမဲ့ကျွန်တော်ဖခင်လှုပ်တဲ့အရာတွေကတနည်းကြတော့ဖျားမို့ဘူးဆိုတာကျွန်တော်နားလည်ခဲ့ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မများလူတို့ဤအကျင့်တလိအချင်းကြီးဖြစ်ကြ၏တဲ့ဘေသူနိဟုမူကသူတို့သည်တောပင်ကိုခုတ်လဲ၍ပစိန်နှင့်လှုပ်တတ်သောလက်သမားတဲ့ဖြစ်ကြ၏တဲ့ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မများတစ်ခါလေကြတော့ကျွန်တော်တို့ပြန်စဉ်းစားကြည့်လိုက်ပါလူတွေကလှုပ်တယ်ဖျားယုတ်တွေလှုပ်တယ်ဖျဘဘူးလှုပ်တာပေါ့ဗျာအစသဖြင့်ဘဘူးယုတ်တွေလှုပ်တယ်ဖျားပုံဆိုပြီးတော့လှုပ်ကြတယ်သို့သောဒါတွေကဖျားမဟုတ်ဘူးတဲ့အမှန်တကယ်တော့တိသားဟာတိသားပဲဘလောက်ကြီးပဲနေကစားတင်းနေနေဘလောက်ကြီးပဲကမွာကြီးဖန်နေနေဘလောက်ကြီးပဲဓမ္မစက်ကြာကြီးယွင့်နေနေဖျားမဟုတ်ဘူးဆိုတာကျွန်တော်တို့အမှန်တကယ်နားလည်နိုင်မှာဟာတချို့ကလည်းပြောသေးတယ်အဒီဖျားကိုကိုယ်ကိုရင်ဘလို့ချမ်းသာလာမယ်ဒီဖျားကိုလူရင်ဘလို့ကောင်းကျိုးတွေချမ်းသာမယ်သို့တော့ကျွန်တော်တို့ကိုကောင်းကျိုးလည်းမပေးဘူးကျွန်တော်တို့ကိုဆိုးကျိုးလည်းမပေးဘူးဆိုတာကျွန်တော်တို့နားလေတယ်ကျွန်တော်တို့ကိုကောင်းကျိုးဆိုးကျိုးပေးနိုင်တဲ့ဘုရားဆိုတာကတော့ဖာဝရဘုရားသခင်တပါးရီးတည်းသာရှိပါတယ်ကမ္ဘာမြေလောကကမ္ဘာမြေကြီးပေါ်မှာအသက်ရှင်တော်မူသောဖာဝရဘုရားသခင်ဆိုတာရှိပါတယ်ဖန်ဆင်းသောအရှင်ဆိုတာရှိပါဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မများနှစ်ဖူမှာလက်တင်ပြီးစဉ်းစားကြည့်လိုက်ပါကဲတချို့လေအတောင်ရလောက်တဲ့သူဆိုရင်လေစဉ်းစားကြည့်ပေါ့တောင်ရလှုပ်တဲ့သူဆိုရင်လည်းတောင်ရခင်ရလှုပ်တဲ့သူလယ်လှုပ်တဲ့သူစသဖြင့်ပေါ့နော်အဲ့တော့ကျွန်တော်တို့ထဲသွားတယ်ဆိုတာဘယ်သူကလှုပ်လဲလူကနေလှုပ်တယ်ကဲရလှုပ်တယ်ဆိုရင်လည်းထွန်တုံးနေဘယ်သူကလှုပ်လဲထဲသွားတွေဘယ်သူကလှုပ်လဲစသဖြင့်ပေါ့နော်လိလာကြည့်လိုက်လိလာကြည့်တဲ့အခါမှာကျွန်တော်တို့နားလည်နိုင်တာကတော့ဘာဖြစ်လဲဆိုတော့ထဲသွားဟာလည်းလူကနေခုတ်ပြီးတော့ယူတယ်ယူပြီးတော့ကျွန်တော်တို့တံပတ်တွေကတည်းလေဘင်းကနေပြီးတော့တံပတ်ဟောင်းတွေကိုဖြုတ်ပြီးတဲ့ခါမှာလိုသလောက်ကလေးတွေဖြတ်ပြီးတော့တန်ရိုက်တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့သေချာစဉ်းစားကြည့်မယ်ဆိုရင်ဒီအရာတွေဟာလူလောက်တာလူလောက်ခဲ့သလိုကျွန်တော်တို့ကဘာမြေကြီးကိုလည်းဖန်ဆင်းတဲ့အရှင်ဆိုတာရှိတယ်။ဒီအတွက်ကြောင့်ကျွန်တော်တို့
မျက်စိနေနဲ့မြင်နေရတဲ့အရာလူလောက်တယ်ဆိုတာရှိတယ်။မဖြစ်လို့လဲကျွန်တော်တို့ယာကင်းကြီးထဲမှာကျွန်တော်တို့ပဲပင်နေမဆိုင်ဘူးဆိုရင်လူကနေမဆိုင်ရင်ပဲပင်နေမပဘူး၊နှမ်းပင်နေမပဘူး၊ပြောင်းပင်နေမပဘူး၊စဘာပင်နေမပဘူး၊ဝါပင်နေမပဘူး။စသဖြင့်သစ်ပင်နေစိတ်သမျှသစ်ပင်နေတချို့ကျွန်တော်အဖိုးဆိုရင်ဥယင်လောက်တယ်။ဥယင်ခြံထဲမှာအုံပင်နေရှိတယ်ပင်နေပင်နေရှိတယ်တည့်ရပင်နေရှိတယ်စသဖြင့်ပေါ့စားအတော့လို့ရတဲ့အစ်စ်ပင်တွေအများကြီးစိုက်တယ်ဒီအစ်စ်ပင်တွေကဘယ်သူစိုက်လဲကျွန်တော်အဖိုးစိုက်တယ်ဒီအတွက်ကြောင့်ကျွန်တော်တို့လည်းစားရတယ်ဘာကြောင့်လဲဆိုတော့စိုက်တဲ့သူရှိလို့တစ်ပင်ဆိုတာလည်းရှိလာတယ်ဒီအတွက်ကြောင့်ကျွန်တော်တို့ကဘာမြေကြီးပေါ်မှာလည်းသစ်ချက်စဉ်းစားကြည့်မယ်ကျွန်တော်တို့ဉာဏ်ပညာရှိမယ်ဆိုရင်ကဘာမြေကိုဖန်ဆင်းသောသခင်ဆိုတာလည်းရှိနိုင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်စဉ်းစားကြည့်မိတယ်ကျွန်တော်အဖိုးဥယျာဉ်နေလှုပ်တယ်လှုပ်တဲ့အချိန်မှာစိုက်ထားတဲ့ခါကြတော့သစ်ပင်တွေကိုလှုပ်တဲ့ခါမှာကျွန်တော်တို့နားလည်နိုင်တယ်ဒီမှာတော့ဘာပြောလဲဆိုသူတို့ဒီစွန်ပလွန်ကဲ့သို့ခိုင်မာ၍စကားမပြောနိုင်မိမိအလိုလျောက်မသွားနိုင်သောကြောင့်ထိုင်း၍သွားရ၏ထိုရာတို့ဒီမကြောက်ကြနှင့်အန်ဒီရမပြုတ်နိုင်ဂျေဇူးလည်းမပြုတ်နိုင်ချစ်စွာသောညီကိုမောင်မောင်များစဉ်းစားကြည့်ပါအဲ့ဒါပြောကျွန်တော်တို့ကျွန်တော်ငငယ်ကဆိုရင်ကျွန်တော်မိဘတွေဗုဒ္ဓဘာသာဆိုတော့တခါလေဖះလေဖះဖះလေပွဲဆိုပြီးတော့လောက်ကြတယ်ဖះယုတ်ကြီးကိုထမ်းနေသူတွေထမ်းနောက်ကနေပြီးတော့ဒုဘတ်တွေအိုးစီတွေနဲ့ဘုံဝံနဲ့ဟာလောက်နေကြတိုးတော့စဉ်းစားကြည့်လိုက်ပါဖះဆိုပြီးတော့လူကလောက်ထားတဲ့အရာနော်သူတို့ဒီစွန်ပလွန်ကဲ့သို့ခိုင်မာ၍တဲ့စကားမပြောတာတဲ့မိမိအလိုလျောက်မသွားနိုင်သောကြောင့်ထမ်း၍သွားရ၏တဲ့။ဘာဖြစ်လဲလဲဆိုတော့ထမ်းစဉ်လှုပ်ပြီးတော့အပေါ်မှာထမ်းစဉ်လှုပ်ပြီးတော့တစ်ချာအပြုတ်မကြအောင်ကျိုးနဲ့ချီရတယ်။ဘာဖြစ်လဲဆိုတော့လူကလက်ထမ်းအသေးတဲ့ချီရနေပြီးတော့အဲ့ဒါကြီးထမ်းပြီးတော့ခုံနဲ့အကတဲ့သူကလည်းရှိသေးတယ်။နော်တစ်ချာစဉ်းစားကြည့်မယ်ဆိုရင်ဒီအရာတွေဟာတစ်ချာကျွန်တော်တို့မြေဝတ်ချင်ချင်စံစာကနေပြီးတော့ပြောပြတယ်နော်။ဒီအတွက်ကြောင့်လေ့လာကြည့်မယ်ကျွန်တော်တို့သုံးသပ်ကြည့်မယ်ဆိုရင်တဲ့။သူတို့ဒီစွန်ပလွန်ကဲ့သို့ခိုင်မာသောခိုင်မာ၍စကားမပြောတာမိမိအလိုလျောက်မသွားနိုင်သောကြောင့်ထိုင်း၍သွားရ၏ထိုကြောင့်ထိုရာတို့ကိုမကြောက်ကြနှင့်အန်ဒီရကိုမပြုတ်နိုင်ဂျေဇုလည်းမပြုတ်နိုင်ချစ်စွာသောညီကိုမောင်မများစဉ်းစားကြည့်လိုက်ပါသူတို့ဟာကျွန်တော်တို့ကိုတဲ့ကောင်းကျိုးလည်းမပေးနိုင်ဘူးဆိုးကျိုးလည်းမပေးနိုင်ဘူးတဲ့ဒါကြောင့်ကျွန်တော်တို့လောကကပိုင်မြေကြီးပေါ်မှာဖျားဆိုပြီးအများစွာရှိတယ်အဲ့ဒါပြောကျွန်တော်တို့စီမှာဆိုအမြဲတမ်းကျွန်တော်ရဲ့ဘိုးဘွားတွေစသဖြင့်ပေါ့အမြဲတမ်းဖះကိုစုကရဖះကိုစုကဖះကိုစုကရဆိုပြီးတော့တခါတည်းအဲ့ဒီမှာဖះတွေသွားပြီးတော့ပြင်ကြတယ်ဖះပြင်သွားတယ်ဆိုပြီးတော့တခါတည်းလူတွေ9ယောက်10ယောက်လောက်နဲ့သွားပြီးတော့သူတို့ခုံနေနဲ့ဗားနေနဲ့ရှုပ်နေတာပဲထန်ကြဘိုးကြကျွန်တော်ကမှအစားပေါ့နော်ကျွန်တော်လည်းလောက်ခဲ့ပူတယ်သို့သောကြောင့်ဒီမှာစံစာကတော့ဗာပြောလဲသူတို့ဒီစွန်ပလွန်ကဲ့သို့ခိုင်မာ၍စကားမပြောနိုင်မပြောတတ်မိမိအလိုလျောက်မသွားနိုင်သောကြောင့်ထမ်း၍သွားရ၏ထိုရာတို့ကိုမကြောက်ကြနှင့်အန်ဒီကိုလည်းမပြုတ်နိုင်ဂျေဇုကိုလည်းမပြုတ်နိုင်ချစ်စွာသောညီကိုမောင်တော်များတကယ်လို့ဖះပြင်းနေဆိုရင်ကဲထားလိုက်ပါတော့ကျွန်တော်တို့ပြင်းနေဆိုတာအမျိုးမျိုးရှိတယ်စိစရာဝင်ပြင်းတာရှိတယ်နော်စိစရာဝင်ပြင်းတာရှိတယ်ဖုန်ကြီးပြင်းတာရှိတယ်ဖះပြင်းတာရှိတယ်စသဖြင့်ပေါ့ဖះပြင်းတယ်ဆိုတခါလေကြတော့ဖះပြင်းတယ်လို့ပြောတယ်ဖះပြင်းတာဖះကသူကိုယ်တိုင်လာတာမှမဟုတ်တာကျွန်တော်တို့ဝေါ်စင်နေထန်းစင်နေလို့ဖះကိုတင်းအပေါ်မှာတင်းပွေအာချီဟာမရဲ့နဲ့တခါလေလှုပ်ပြီးတော့ထန်းစင်နေလှုပ်ပြီးတော့ထန်းလာခဲ့ရသို့တော်လဲကျွန်တော်တို့ကိုဟာငါထန်းစင်ပေါ်မှာညောင်းနေလဲမပြောနိုင်ဘူးဟာငါနေပူတယ်လဲမပြောနိုင်ဘူးမိုးရွာတယ်လဲမပြောနိုင်ဘူးသို့သောကျွန်တော်တို့မကြောက်ကြနဲ့တဲ့အလိုလျောက်မရှောင်နိုင်စကားမပြောတာတဲ့မိမိအလိုလျောက်မသွားနိုင်သောကြောင့်ထမ်း၍သွားရ၏မကြောက်ကြနဲ့အန်ဒီရမပြုတ်နိုင်တဲ့ဂျေဇူးကိုလည်းမပြုတ်နိုင်တဲ့ကျွန်တော်တို့ဂျေဇူးလည်းမပြုတ်နိုင်ဘူးကျွန်တော်တို့ကိုကောင်းကျိုးချမ်းသာလည်းမပေးနိုင်ဘူးဒီအတွက်ကြောင့်ကျွန်တော်တို့သစ္စာစဉ်းစားကြည့်ပါတခါလေကြတော့ကျွန်တော်တို့ဟာစိတ်နှလုံးထဲမှာမိုက်မဲသောသူဖြစ်တယ်တဲ့ကျွန်တော်တို့ရဲ့ဒီတရားဟောကြရဲ့ကောင်းစဉ်ကလူသည်တဲ့ဘာလဲဆိုတော့လူဤစိတ်သဘောသည်တိရစ္ဆာန်ကဲ့သို့ဖြစ်တခါလေကျွန်တော်တို့ဟာ
အမောင်မျက်စိရဲ့အလင်းရဲ့အာယုံကိုမရတဲ့အခါမှာသရွိဆန်နဲ့တူတယ်ကျွန်တော်တို့ကမှားတာလည်းမသိဘူးမှန်တာလည်းမသိဘူးတဲ့ဒီတော့ကြောင့်ချစ်စွာသောညီကောင်မောင်မများတစ်ခါလေကြတော့ကိုကိုတိုင်းပြန်ပြီးတော့ဆုံးသကြည့်ပါလားစဉ်းစားပြီးတော့နဖူးပေါ်မှာလက်တင်ပြီးတော့စဉ်းစားကြည့်ကျွန်တော်ကအမြဲတမ်းစဉ်းအတွေးခေါ်များတဲ့အတွက်ကြောင့်ကျွန်တော်မှခေါင်းမွေးတွေလည်းဖြူကုန်ပြီအဲ့တော့ကိုအဖို့လှုပ်သောသူသည်ဖျားကိုအဘေသို့ရှိကြသနီးဘယ်တော့ရှိကြသည်။အမှုရောက်သောအခါတန်နိုင်ရင်ကဲစီကြစီလဲစီ။ဩယူရပြည်မြို့မှာအရာတို့သည်အသင်တို့ဖျားကိုရှိပါပြီတကားတဲ့။ကဲကျွန်တော်တို့ဒီရုပ်ထုတွေကိုကွယ်တယ်။ရုပ်ထုစင်တူတွေလှုပ်တယ်ကိုကွယ်တယ်။အမှုရောက်သောအခါကိုအဖို့လှုပ်သောဖျားတို့သည်ဘယ်မှာရှိကြသည်။အမှုရောက်သောအခါတတ်နိုင်လင်တဲ့ထ၍ကဲပါကဲကြပါလော့ကဲကြပါလစ်စီ။ဩယူရပြည်မြို့မှာရေတွဲ၍ရှိသောအဖို့ငါဖျားများရှိသည်တကားတဲ့။ကဲကျွန်တော်တို့ကဘာမြကြီးပုံမှာဖျားတွေကိုလှုပ်ကြတယ်ဖျားဆိုတာအရေတွဲအများကြီးရှိတယ်။သို့တော့ကျွန်တော်တို့အမှုရောက်သောအခါတဲ့နော်ကိုယ်ဖို့လှုပ်သောဖျားများဘယ်မှာရှိသလဲတဲ့အမှုရောက်တဲ့အခါမှာကျွန်တော်တို့ကဲတင်နိုင်ပြီလောတဲ့စဉ်းစားကြည့်လိုက်ပါတခါလေကြတော့တကယ်ကျွန်တော်တို့ဒုက္ခရောက်နေပြီအကြတဲ့ဖြစ်နေပြီဆိုရုပ်ထုရှိမှသွားပြီးတော့အိုးဖျားကျွန်တော်ကိုကဲပါလို့သွားပြီးတော့ဆူတောင်းလို့ရလားသို့တော်မရဘူးတဲ့နော်ဒီအတွက်ကြောင့်ရှင်းစွာသောညီကောင်မများသေချစဉ်းစားကြည့်ပါနှစ်ဖူးဝမှာလက်တင်ကျွန်တော်ဘယ်သူကိုမှနှိမ့်ချပြောတာမဟုတ်ဘူးပုတ်ခတ်ပြောနေတာမဟုတ်ဘူးဒါကျွန်တော်တို့စံစာကနေကျွန်တော်တို့ကိုအသိပညာကိုပေးနေတဲ့အတွက်ကြောင့်ကျွန်တော်ရရှိတဲ့အသိပညာဉာဏ်ပညာကိုကျွန်တော်ပေးတာဖြစ်တယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်တို့များကိုယ့်အသူစနဖူးပေါ်မှာလက်တင်ပြီးတော့ငါလုံနေတဲ့အရာဟာအမှန်လားမှားလားစဉ်းစားကြည့်ပါစဉ်းစားကြည့်ပြီးတဲ့အခါမှာမှားတယ်ဆိုရင်ပြင်ဖို့ဝင်မလေးပါနဲ့ရှက်စရာမလိုပါဘူးကိုယ်ကအမှားနဲ့အမှန်ကိုပိုင်းခြားတတ်တဲ့သူဆိုရင်အဲ့ဒါပို့ပြီးတော့ကျွန်တော်တို့အတွက်အကျိုးရှိပါတယ်ပညာရှိတယောက်ဖြစ်ပါတယ်ဒါပေမဲ့လူတွေဟာတစ်ခါလေကြတော့ကိုကိုကိုပညာရှိတဲ့ဖြစ်ခဲ့တဲ့ဒီအတွက်ကြောင့်ကျွန်တော်တို့လောကရဲ့ကပ္ပမကြီးပေါ်မှာအသက်ရှင်တဲ့အခါမှာလူတွေလူများတွေပြောတာကိုနားထောင်လူများတွေလှုပ်တာကိုရှောက်ကြည့်ပြီးအဟုတ်မှမနေပါနဲ့အဲ့တော့ဒီမှာရုပ်ထုကိုလှုပ်သောသူအပေါင်းတို့သည်ရှက်ကြောက်၍မိမောတေဝေကြလိမ့်မည်အရှက်ကွဲခြင်းတစ်ပြိုင်နက်ထဲတပြိုင်နက်တည်းစုပ်သွားကြလိမ့်မည်လုတ်ထုကိုရုတ်ထုကိုလှုပ်တော့သူအပေါင်းတို့သည်တဲ့ရှက်ကြောက်၍မိမော၍မိမောကြလိမ့်မည်အရှက်ကွဲ၍တပြိုင်နက်တည်းစုပ်သွားကြလိမ့်မည်တဲ့ချစ်စွာသောညီကိုမောင်မများရုတ်ထုကိုလှုပ်တယ်ကျွန်တော်တို့တနေ့ကျရင်ကျွန်တော်တို့အရှက်ကွဲလိမ့်မယ်အမှုရောက်တဲ့အခါမှာအရှက်ကွဲလိမ့်မယ်ကျွန်တော်တို့ကိုတဲ့ထိတ်လန့်စေလိမ့်မယ်တဲ့ဒါကြောင့်ကျွန်တော်တို့ပြန်စဉ်းစားကြည့်လိုက်ပါနဖူးပေါ်မှာလက်တင်ပြီးတော့ဟောငါလှုပ်ထားတဲ့ဖျားငါသွားပြီးတော့ဝယ်ပြီးတော့ကိုကိုယ်ထားတဲ့ဖျားကြည်ဖျားသံဖျားတစ်သားဖျားရွှေဖျားစိန်ဖျားစသဖြင့်ဖျားတွေကကျွန်တို့တို့အတွက်တနည်းရှက်စရာဖြစ်လိမ့်မယ်ကျွန်တို့တို့အတွက်အရှက်ကွဲတပြိုင်နဲ့တည်းအရှက်ကွဲလိမ့်မယ်တဲ့မိမောရွေလောသောသူအပေါင်းတို့ရှိသည်ကရှက်ကြောက်၍မိမ်မော၍ရှက်ကွဲ၍တပြိုင်နက်တည်းစုပ်သွားကြလိမ့်မည်စဉ်းစားကြည့်ပါညီကိုမောင်မများငါလှုပ်ထားတဲ့အရာကငါ့ကိုတနည်းကယ်တင်ခြင်းပေးနိုင်ပါမလားငါ့ကိုတကယ်ရောအမှုရောက်တဲ့အခါမှာငါ့ကိုတကယ်ကယ်တင်မှာမလားလို့နှစ်ဖူးပေါ်မှာလက်တင်ပြီးတော့စဉ်းစားပါတွေးခေါ်ကြည့်ပါကျွန်တော်ပြောနေတာကပုတ်ခတ်ပြီးတော့ပြောတာလားအမှန်ကိုပြောတာလားဒါပေမဲ့ချိုးသောသူတွေအတွက်တော့လဲနားရခြင်းနားရလိမ့်မယ်ဘလို့ဘာကြောင့်နားရလဲဆိုတော့သူတို့ရဲ့စိတ်သဘောဟာခိုင်မာသောစိတ်ရှိတယ်သူတို့ဟာအမားကိုမမြင်နိုင်သေးတဲ့စိတ်သဘောရှိနေတဲ့အတွက်ကြောင့်ကျွန်တော်ဟာဒီယောဥဆိုတဲ့ကောင်ကတော့ကွာငါတို့ကိုလာပြီးတော့တမင်ဆက်ဆက်မို့ချိုးမြေချိုးပြောနေတာငါတို့ကိုရှုံချနေတာငါတို့ကိုကဲ့ရဲ့နေတယ်လို့ခံစားကောင်းခံစားရပါလိမ့်မယ်မြင်ကောင်းမြင်ပါလိမ့်မယ်သို့သောအသင်တကယ်အဉာဏ်ပညာကိုတွေးတဲ့နေ့မှာဩငါလုံနေတာအမှားပါလားသူပြောတာမှန်ပါလား
အဲ့ခါကျမှချစ်ဆွတော်ညီကိုမောင်မောင်များနောင်တာမရပါနဲ့နောင်တာဆိုတာနောင်မရရင်အလကားပါပဲကျွန်တို့တို့အစောကြီးနောင်တာရမှကျွန်တို့တို့ဟာကိုကိုကိုပြန်ပြင်နိုင်မှာဖြစ်ပါတယ်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူသောဖန်ဆင်းပြုပြင်တော်မူသောအမြဲတည်စေတော်မူသောအရှင်အချင်းဤဖန်ဆင်းသည်မို့တရဝနေစီရဖို့ဖန်ဆင်းတော်မူသောဖျားသခင်မိတော်မူသည်ကငါတို့သည်ဖန်ဆင်းသာဝရဖျားဖြစ်သည်ငါမတပါအခြားသောဖျားမရှိတဲ့ကျွန်တို့တို့ကဘာမီကိုဖန်ဆင်းလိုက်တဲ့ဖျားသခင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူသောဖျားအမြဲတည်စေတော်မူသောအရှင်အချင်းဤဖန်ဆင်းသည်မဟုတ်သာသရဝနေစရာဖို့တဲ့ဖန်ဆင်းတော်မူသောဖျားသခင်မိန့်တော်မူသည်ကငါသည်ဖျားဖြစ်၏ငါမတပါအခြားသောဖျားမရှိတဲ့စဉ်းစားကြည့်လိုက်ပါဖျားဆိုတာလောကကပါမြေကြီးထဲမှာဖန်ဆင်းခြင်းဆိုတာတပါပဲရှိတယ်တဲ့နော်ဒီအတွက်ကြောင့်ကျွန်တော်တို့ကပါမြေကြီးကိုဖန်ဆင်းတဲ့လူသတ္တဝါတွေပြိဿန်တွေစသဖြင့်ပေါ့သတ္တဝါဆိုတဲ့စကားလုံးမှာကျွန်တော်တို့နားလည်နိုင်တာကမြန်မာလိုကျွန်တော်တို့ပြည်ပသားခေါ်မယ်ဆိုရင်တော့တတ္တဝါတတ္တဝါဆိုတာသက်ရှိတဲ့အရာကိုပြောတာသက်ရှိသက်မဲ့ကိုအာသက်ရှိကိုအရာကိုကျွန်တော်တို့တတ္တဝါလို့ခေါ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာကပားမြေပေါ်မှာအသက်ရှိနေတဲ့ပြိဿံတော်၎င်းလူတော်၎င်းစသဖြင့်ကျွန်တော်တို့နေစရာအဖို့ဖျားသခင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းပေးလိုက်တယ်တဲ့ငါမတပါအခြားသောဖျားမရှိဘူးဆိုတာကျွန်တော်တို့ကိုဖျားသခင်ကကျွန်တော်တို့ကိုကွက်ကွက်ကွင်းကွင်းမြင်နိုင်အောင်ပေါ်ပြထားပါတယ်ဒီအတွက်ကြောင့်ကမ္ဘာမြေကြီးပေါ်မှာကျွန်ုပ်တို့နေထိုင်နေသွားလာနေတယ်စဉ်းစားကြည့်လိုက်ပါကောင်းကင်နဲ့မြေကြီးကိုသိချသိကျွန်ုပ်တို့နေစဉ်နေတိုင်းတွေ့နေအံဩတဲ့အံဩပွေအရာတွေပါဘာဖြစ်လို့လဲဆိုတော့အချိန်အမိုးရွာချိန်တန်းမှာမိုးကရွာလာတယ်နေပူချိန်တန်းမှာနေပူလာတယ်အေးရမယ့်ချိန်မှာအေးလာတယ်ကျွန်ုပ်တို့ဘာလို့လဲဆိုတော့ကျွန်တော်တို့အိမ်မှာနေတဲ့ခါမှာတော့တစ်ခါလေကြစဉ်းစားကြည့်ပါပူတဲ့အချိန်မှာကျွန်တော်တို့အေယာကွန်းကိုကိုတိုင်းမဖွင့်ရင်အေယာကွန်းဆိုတာလည်းမပွင့်လာဘူးအာချမ်းတဲ့အချိန်မှာဟီတာဖွင့်တယ်ဟီတာဆိုတာလည်းမပွင့်လာဒါပေမဲ့လူကလုံးမှသာလင်ဖြစ်တဲ့အတွက်ကြောင့်ဒီထိုးနည်းတူပဲကျွန်တော်တို့လောကကပါမြေကြီးမှာပူရမယ့်အချိန်မှာပူဖို့ဖရာသခင်ကလှုပ်ပေးတယ်ဤတဲ့အချိန်မှာအေးဖို့လှုပ်ပေးတယ်မိုးရွာဖို့အေးရမယ့်အချိန်မှာမိုးရွာစေတယ်ဒီအတွက်ကြောင့်ဖရာဆိုတာဖန်ဆင်းသောအရှင်ဆိုတာရှိပါတယ်သူအချိန်နဲ့ကာလကိုပိုင်းခြားတော်မူပြီးတော့ဘုရားသခင်ကကျွန်ုပ်တို့အတွက်အောသောအမှုရာတွေကိုကျွန်ုပ်တို့ကိုလုပ်ပေးပါဒါပေမဲ့စဉ်းစားကြည့်ပါကျွန်ုပ်တို့ကရိုးရိုးနေ့စဉ်တန်မှန်တွေ့နေကြအရာဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်တို့ဟာဖန်ဘုရားလည်းမရှိဘူးလို့ထင်တယ်မိမိကလှုပ်ထားတဲ့ရုပ်ထုစင်းထုကြည်ဖျားသံဖျားသစ္စာဖျားကြောက်ဖျားစရှိသောဖျားများကိုကျွန်တို့ဘုရားလို့ထင်တယ်သို့တော်တခါလေလူတွေကဒီအရာကိုကျွန်တော်တို့အံဩရပြီးတော့ဒီအယုတ်တွေကိုအံဩပြီးခါကြတော့ကျွန်တော်တို့ဖျားတဲ့စုကိုလို့ကိုကိုွေခဲ့သို့တော့ကျွန်တော်တို့ကိုဖန်ဆင်းတဲ့အရှင်ရှိပါတယ်ကျွန်တော်တို့ကိုတတဝရနေစရာဖို့တဲ့ဖန်ဆင်းတော်မူသောဖျားသခင်မိတော်မူသည်ကငါတီသာဝရဖျားဖြစ်ငါမတပါအခြားသောဖျားမရှိဘူးတဲ့ဒါကြောင့်ကျွန်တော်တို့ဖာထာဝရဖရာသခင်ဆိုတာကျွန်တော်တို့ဘိုးဘွားဘီပင်စသဖြင့်ကျွန်တော်ရဲ့အဘိုးတွေဘွားတွေစသဖြင့်တဝူးတယောက်ချင်းတည်သွားတယ်တည်သွားတယ်တည်သွားတယ်ဒါပေမဲ့ကျွန်တော်အချိန်နဲ့ကာလကြီးကလည်းပြည့်စည်ခြင်းမရှိဘူးပြောင်းလဲခြင်းမရှိဘူးဒါပေမဲ့ဖရာသခင်ကထာဝရအသက်ရှင်တဲ့ဖရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်လူသားတွေအတွက်အမြဲတမ်းပြင်ဆင်ပေးနေတာကိုကျွန်တော်တွေ့ရတယ်ဒီအတွက်ကြောင့်ညီကိုမောင်မောင်များစင်ကြယ်ပါနှလုံးသားထဲမှာတစ်ချက်စင်နှစ်ဖူးပေါ်မှာလက်တင်ပြီးတော့စင်စားပြီးတော့တွေးကြည့်ပါတွေးကြည့်တဲ့အချိန်မှာဖះဆိုတာရှိနိုင်မှာမဖြစ်လို့လဲဆိုတော့တချို့ကပြောတယ်ဖះဆိုတာမရှိပါဘူးကွာဖန်ဆင်းရှင်ဆိုတာမရှိပါဘူးသူကသူတဘာဝအလျောက်ဖြစ်လာတာပါဒါဆိုရင်ချစ်စွာသောညီကိုမောင်မောင်ပါဗျာအဲ့ခါကျရင်ကျွန်တော်ပြောပါမယ်အသင်တကယ်လို့ဆိုင်ကယ်စီးတော်၎င်းကားမောင်းတော်၎င်းစပိန်စီးတော်၎င်းစပိန်ပေါ်မှာအသင်တက်ထိုင်လိုက်ပါအသင်မနည်းရင်စပိန်ဟာရွေ့မသွားပါဘူးရွေ့မသွားဘူးဆိုရင်ဘာဖြစ်လို့ဒီစပိန်ကငါလှုပ်ရှားမှသွားတာလဲခုနှစ်တူရဲ့ကဘာမြေကြီးကိုဘသူကနေပြီးတော့မောင်းနေပြီးတော့စီးနေနေတာလေကျွန်တော်တို့နားမလည်နိုင်ကျွန်တော်တို့အတွေးနဲ့အာယုံနဲ့ဘလို့မှမတွေ့နိုင်မမြင်နိုင်ဒီအတွက်ကြောင့်ဘုရားကဘာမြေကိုအုပ်ချုပ်နေတဲ့သခင်ရှိရမယ်အုပ်ချုပ်နေတဲ့ပိုင်ရှင်ရှိရမယ်ဆိုတာကျွန်တော်တို့နားလည်ရမယ်ကျွန်တော်တို့ဆိုင်ကယ်စီးတယ်ဆိုရင်ဆိုင်ကယ်ကို
လေးပါကိုကိုကဘလောက်လိုလဲလိုသလောက်ကျွန်တော်တို့တင်လို့ဆွဲတင်လို့ရတယ်စပိန်နေနဲ့ဆိုရင်လည်းကဲဘလောက်ထည့်အောင်နင်းရမှာလဲအရှင်ဘလောက်ပြင်းပြင်းနင်းနိုင်မလဲစသဖြင့်ကိုလိုအပ်သလောက်ကိုတို့ကိုနင်းယူတယ်ကားမောင်းလဲဆိုလဲထိုနည်းတူပဲကျွန်တော်တို့ကားကိုလေးပါကိုဘလောက်နင်းရမလဲစပြီးတော့လေးပါကိုဘလောက်ရှုပ်ရမလဲဆီယာတိုင်းကိုဘလို့ကွေ့ရမလဲစသဖြင့်ကျွန်တော်တို့ရဲ့ကောင်းအုံတော့ကအသိဉာဏ်ကနေပြီးတော့ကားကိုလိုအပ်တယ်လို့ကျွန်တော်တို့ရွှေ့ပေးနေတာဖြစ်တယ်ဒီအတွက်ကြောင့်ကျွန်တော်တို့ကစဉ်းစားကြည့်မယ်ဆိုရင်ဖြစ်အဖန်စင်းစင်ဆိုတာလည်းရှိတယ်လို့ကျွန်တော်တို့လက်ရှိမြင်နေရတဲ့အရာတွေကိုရွှေ့နိုင်ပြောင်းနိုင်တာကလူကလှုပ်တယ်လို့ကဘာမြကြီးကိုပြောင်းရွှေ့နေတာကလည်းမဖြစ်လို့လဲဆိုဘုရားသခင်ရှိပါတယ်နော်အဲ့တော့ပြီးသူတို့ရဲ့ပြည်၌ကျွေးငွေကျွေးဝါး၍ပစ္စည်းဥစ္စာအတိုင်းမသိအများဤထိုသူတို့သည်လေထိုသူတို့ထိုပြည်သည်မြင်းနှင့်ကျွေးဝါး၍မြင်းရထားတို့ကိုအတိုင်းမသိအများကြဤတဲ့ဘာဖြစ်လဲဆိုတော့အဲ့ဒီတိုင်းပြည်မှာတဲ့နော်ရွှေငွေသာသဖြင့်ပစ္စည်းဥစ္စာကျွယ်ဝတယ်တဲ့မင်းတဲ့မင်းရထားတဲ့အများကြီးကျွယ်ဝတယ်တဲ့အဲ့ဒီမှာသူတို့ကဘာလဲဆိုတော့အဲ့ဒါတွေကိုဘာလုပ်လဲဆိုရှစ်ဆက်ပြီးတော့သူတို့ကဒီဟာတွေကိုကျွယ်ဝတဲ့အချိန်မှာဖျားမသိတရားမသိဖျားမေးတရားမေးပေါ့နော်သာသဖြင့်လူတွေဟာနေကြတယ်တဲ့နေတဲ့အချိန်မှာသူတို့ကိုသူတို့တကယ်ဖျားဆိုတာသူတို့ရဲ့ရွှေတွေငွေတွေကိုဖျားခဲ့တော့ထင်မှားပြီးတော့ဖျားရုပ်တွေလုတ်တယ်ကုကွယ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ဒီတော့ကြောင့်ကျွန်တော်တို့ဟာအဲ့ဒါပြောတော့ကျွန်တော်တတိယတယ်ကျွန်တော်အမေဖေကျွန်တော်ပြောပြတယ်ဘိုးတွေဘွားတွေကျွန်တော်ကိုပြောပြတယ်ဟိုးရှေ့တုန်းကဗကံခင့်မှာတဲ့ရှင်ပြစ္ဆာဂေါနာဝိစာပေါက်သွားတဲ့ချိန်မှာတဲ့ဘာလုပ်လဲဆိုတော့တဲ့ရွှေမိုးငွေမိုးယွာစီတယ်ရွှေမိုးငွေမိုးယွာတဲ့ချိန်မှာတဲ့မုတ်ဆိုးမကအမစဖျားတဲ့ကြရတယ်ဒါကြောင့်ဒီမှာတဲ့ဗကံမှာဆိုရင်ဖျားတယ်အများကြီးပဲကြီးလိုက်ပါဦးဒါအခါလေးကြတော့ဟုတ်ပါတယ်ကျွန်တော်တို့တစ်ချက်လိုက်ပြီးတော့ကြီးလိုက်တဲ့ခါကျဖျားတယ်ဒါပေမဲ့တစ်ခါလေးကျကျွန်တော်လိုက်ကြည့်တယ်ဖျားတွေကပြိုပြဲ့နေပြီဒီအတွက်ကြောင့်ကျွန်တော်တို့ဖျားဆိုတာကလူကလုတဲ့အရာတွေအားလုံးပြည့်စနစ်ပျက်စီးကုန်တယ်ဆိုတာကျွန်တော်တို့မြေဝါထင်ထင်ကျွန်တော်တို့တွေ့နေရပါတယ်ယုထုစင်တုတို့စီရှင်းရှင်းကွယ်ပြောင်းလိမ့်မည်စဉ်းစားကြည့်လိုက်ပါဘာဖြစ်လို့လဲဆိုမြင်ငင်ရင်လှုပ်တယ်ကျွန်တော်တို့ပကံမှာဆိုရင်ပကံမှာတချို့နေပူးတဲ့သူတွေရောက်ပူးတဲ့သူတွေတွေးလိုက်မယ်ကျွန်တော်တို့ပကံကိုသွားမယ်ဆိုရင်ကျွန်တော်တို့လမ်းနှလမ်းရှိတယ်အာမြို့မရက်ွက်ဘက်ကနေသွားမလားဒါမှမဟုတ်ရင်ဒီအာဖီနီကုန်းကနေလမ်းကနေသွားမလားလမ်းနှလမ်းရှိတယ်ဒီဖီနီကုန်းကနေသွားမယ်ဆိုရင်ကျွန်တော်တို့ဘေးပညာကိုအာသွားမယ်ဆိုရင်ဘယ်ဘက်ကိုကြည့်မယ်ဆိုရင်ပို့ပြီးတော့ဖျားတွေများပါတယ်အဲ့ဒီဘက်မှာဆိုရင်ဖျားရုပ်ဖျားတွေအများကြီးပဲဖျင်းနီးတွေအများကြီးပဲဒါပေမဲ့ဖျားတွေကပြိုပြက်နေပြီမဖြစ်လို့လဲဆိုတော့လူကလှုပ်ထားတဲ့ဖျားတွေဖြစ်တဲ့အကြောင်းတချို့ဆိုရင်ပြိုနေပြီပိုင်ရှင်လည်းမရှိတော့ဘူးဖျားလည်းမရှိဘူးကိုယ်ကွယ်မဲ့သူလည်းမရှိတော့ဘူးနော်မဖြစ်လို့လဲဆိုတော့လူကလှုပ်တဲ့အရာတွေဟာတနေ့ပျက်စီးလိမ့်မယ်ကွယ်ပြောင်းလိမ့်မယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မောင်များကျွန်တော်တို့ဖျားထားဝရဖျားသခင်ကကျွန်တော်တို့ကိုပြောနေတယ်လူလှုပ်သောအရာတို့သည်တစ်နှစ်ကွယ်ပြောင်းလိမ့်မည်ချင်းချင်းကွယ်ပြောင်းလိမ့်မည်ဒီအတွက်ကြောင့်စဉ်းစားကြည့်ပါအဲ့ဒီဘက်မှာဆိုရင်ကျွန်တော်တွေ့တယ်ချိုးဆိုရင်လဲထွန်းနေဖျက်ပြိုဖျက်ကျက်ပြည့်တွေဂျာထဲမှာအဲ့ဒါပြောကျွန်တော်ဟိုးပကံရဲ့တောင်ဘက်ကယူဟာတယူဟာမှာရောက်သွားတယ်ကျွန်တော်အသိတယ်ဆိုတော့ကျွန်တော်လိုက်သွားတယ်လိုက်သွားတော့ငတ်မောင်းနဲ့ငါနဲ့လိုက်ခဲ့ပါလားတဲ့သူကကျွန်တော်ရဲ့အသက်ကြီးပြီအာကျွန်တော်ကအဲ့ဒီအချိန်မှာ12နှစ်လောက်ပဲငမလေးတဲ့ကအမနာလိုက်ခဲ့တဲ့အဖော်ရအောင်နဲ့ကျွန်တော်လည်းလိုက်သွားပါတယ်အဲ့ဒီတော့ရှောက်သွားတော့ဖျားတွေဖျားစုဖျားကြားတွေတဲ့မှာသူတို့ဘာတွေလုပ်နေလဲဆိုမြေပဲတွေစိုက်တယ်နှမ်းတွေစိုက်တယ်တခွားတွေစိုက်တယ်ပဲတွေစိုက်တယ်ပေါ့အစားသဖြင့်ဒါပေမဲ့အမဒီဖျားတွေကရောလူများလာပြီးတော့ကိုးကွယ်သေးလားဆိုတော့ဘယ်သူမှမကိုးကွယ်ဘူးဒီဖျားကညဆိုရင်ဘယ်သူမှမလာရဲဘူးတဲ့သစီ6လို့တဲ့ဩစဉ်းစားကြည့်တယ်ဒါကြောင့်ကျွန်တော်တို့ဖျားဆိုတာကလူတွေလှုပ်ထားတဲ့အရာတွေကတနေ့ကိုကျွန်တော်တို့အတွက်ဘာမှကျွန်တော်တို့ကိုမပေးပါဘူး။သာဝရဖျားစီကမြေကြီးကို6လန့်သော6လန့်သောငါ
ထတော်မူသောအခါတဲ့ထိုဖျားတို့သည်ကြောက်ချင်းအရှိန်နှင့်ဘုံတော်၏ဘုံအာနုဘောအရှင်ကြောင့်ကြောက်တွင်းတဲ့သို့မြေတွင်းတဲ့သို့ဝင်ချလိမ့်မည်တဲ့ထာဝရဖျားသခင်ရဲ့ကနေပြီးတော့တကူးတော်နဲ့သူတကူးတော်နဲ့ဘုံအာနုဘောနဲ့ကြွလာလို့ရှိရင်တဲ့ကျွန်တော်တို့ရုပ်ထုစင်တူတွေကိုကိုးကွယ်တဲ့သူတွေကကြောက်တွင်းထဲမှာဝင်ပုံချလိမ့်မယ်တဲ့စဉ်းစားကြည့်ပါအဲ့ဒါပြောကျွန်တော်ငငယ်ကကျွန်တော်အဖိုးကနွားတွေအများကြီးမွေးတယ်ကျွန်တော်လည်းအဲ့အချိန်မှာဘယ်နှစ်ခုနှစ်လဲတော့ကျွန်တော်လည်းမမှတ်မိဘူးခလေးတော့ခလေးပဲဒါပေမဲ့ကျွန်တော်သိတာကအဲ့ဒီအချိန်မှာကျွန်တော်အဖိုးကနွားတွေအများကြီးမွေးတယ်အဲ့ဒီနွားတစ်ကောင်ကလည်းအဖိုးကသိပြီးချစ်တယ်အဲ့ဒီနွားတစ်ကောင်ကိုအဲ့ဒီနွားတစ်ကောင်ကိုသစ်ကိုင်းနေခိုးပြီးတော့အဖိုးကကြွေးနေတဲ့အချိန်မှာကျွန်တော်ကနွားရှိမှသွားချတဲ့အချိန်မှာအဲ့ဒီနွားကလေးကကျွန်တော်ယင်ဘက်ကိုစော့ခွေးလိုက်ခွေးလိုက်တော့ကျွန်တော်ကဘုံနဲ့လဲသွားလဲသွားတော့ကျွန်တော်ပြန်ထားတဲ့အချိန်မှာဟာမြေကြီးကလှုပ်လိုက်တာတခါတော့ဝူဟိုအဖိုးအဖိုးဘာဖြစ်တာလဲဘာဖြစ်တာလဲမဟုတ်ဘူးငါမြေကြီးငရင်လှုပ်တာငရင်လှုပ်တာဩငရင်လှုပ်တာအဲ့တခါကျွန်တော်ကြုံဘူးတယ်ပြင်းပြင်းထန်ထန်ဒါပေမဲ့အခြားအချိန်တွေငရင်လှုပ်တာတော့ကျွန်တော်မမှတ်ကောင်းကောင်းမသိဘူးအဲ့အချိန်တစ်ချက်တခါတော့မှတ်မိတယ်လို့လို့မမှတ်မိတယ်လို့လို့ခလေးပဲရှိသေးတော့ကျွန်တော်ကောင်းကောင်းမမှတ်မိဘူးအသက်ဘယ်နှစ်ခုနှစ်နှစ်ကျော်ကျော်ရှင်းနှစ်လောက်ပဲရှိမဲ့တဲ့နဲ့ကောင်းကောင်းမမှတ်မိဘူးဒါပေမဲ့အာဟိုမှာအဲ့ဖျားတွေကြည့်ပါဦးဖျားတွေဇီဒီဟိုရင်းတိတ်ထီးတော်တွေပါတယ်မြေခအကုန်ပြီးသွားကြည့်ပါဦးနောက်နေ့ကျတော့အဖိုးကထမ်းသွားတယ်ငါမြီလိုက်မလားတဲ့အဖိုးနဲ့လိုက်မှာပေါ့အဖိုးရဲ့လိုက်မယ်ဆိုတော့အဖိုးကထမ်းသွားတော့ကျွန်တော်လိုက်သွားအိုးဖျားတွေတခါတည်းစိန်ဘူးတွေပြုတ်ကြထီးတော်တွေပြုတ်ကြအများကြီးပဲအော်ဒီအတွက်ကြောင့်ကျွန်တော်တို့ဖျားသခင်ကနေပြီးတော့တနေ့ကဘာမြေကြီးကိုဖျားသခင်ကနေချင်းချောက်တဲ့ချောက်တဲ့ဖျားသခင်ရဲ့တကူးတော်နဲ့ကြွလာတဲ့အချိန်မှာအားလုံးကကြောက်ကြလိမ့်မယ်တဲ့ဒီအတွက်ကြောင့်ကျွန်တော်တို့စဉ်းစားကြည့်လိုက်ပါတခါလေကြာမြင်းငင်းလှုပ်တဲ့သဘာဝကပဲလို့ကျွန်တော်တို့ထင်တယ်သို့တော့ဖျားသခင်ရဲ့ဖျားသခင်ကမြေကြီးကိုဖန်ဆင်းတဲ့အရှင်ဖြစ်တယ်ဖျားသခင်ကမြေကြီးကိုအမျိုးမျိုးဖန်လုပ်လို့ရတယ်ဒီအတွက်ကြောင့်ကျွန်တော်တို့စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ကပညာရှိတဲ့သူတွေဖြစ်စေရန်အတွက်အရေးကြီးပါတယ်ဒီမှာတော့စံစာကဘာပြောလဲထိုကာလ၌လူတို့သည်မိမိတို့ကိုးကွယ်ဖို့ရာအတွက်လှုပ်ဖူးသောရွှေဖျားငွေဖျားရွှေဖျားတို့သည်ပွေးများတို့သည်လင်းတို့တို့ပြစ်ထားကြလိမ့်မည်တဲ့ဟာစဉ်းစားကြည့်လိုက်ပါအဲ့ဒါပြောကျွန်တော်ပကံမြင်းကပရွာကိုရောက်သွားရောက်သွားတဲ့ခါမှာကျွန်တော်စဉ်းစားကြည့်လိုက်တယ်ဘာလဲဆိုတော့ဖျားတွေထဲမှာသွားတာဖျားတွေထဲမှာသွားတော့တခါတည်းလင်းတို့တွေကဝူးဆိုသွားအေးဘာကောင်းနေလဲကွာကျွန်တော်မေးတယ်ဟေးဘာကောင်းနေလဲကွာဟာလင်းတို့လင်းတို့လင်းတို့အော်လင်းတို့တွေဒီမှာနော်ဒီမှာဗာပြောလဲဆိုတော့ထိုကာလ၌လူတို့သည်မိမိတို့ကိုးကွယ်ဖို့ရာလှုပ်ဖူးသောဖျားတို့သည်ရွှေဖျားငွေဖျားရွှေဖျားပွေးများတို့သည်လင်းတို့များ၌တဲ့ပြစ်ထားကြလိမ့်မည်တဲ့အဲ့ဒီဖျားတွေဆိုရင်ကိုးကွယ်မဲ့သူမရှိတော့ဘူးတခါလေကြာကျွန်တော်တို့ညစီမှာဆိုရင်ကြောက်တောင်ကြောက်တယ်ဘာဖြစ်လဲဆိုတော့တချို့ကပြောတယ်အဲ့ဒီဖျားထဲမှာတော့ခွေးတွေရှိတယ်တော့ခွေးတွေဝင်နေတယ်နော်ရှောက်မဝင်နဲ့တော့ကြတော့ခွေးကိုက်လိမ့်မယ်စသဖြင့်လူကြီးတွေကပြောတယ်ဟေးအဲ့ဒီထဲမှာတော့ခွေးတွေဝင်ပြီးအောင်းနေတတ်တယ်တခါလေတော့ခွေးတွေဝင်ပြီးကလေးမွေးနေဝင်သွားလို့ရှိရင်နင်တို့ကိုကိုက်လိမ့်မယ်တော့ခွေးကိုက်လိမ့်မယ်စသဖြင့်လူကြီးတွေပြောတယ်ဟုတ်လားကျွန်တော်ကလည်းမသိဘူးမဟုတ်လားစသဖြင့်ပေါ့ဒီအတွက်ကြောင့်ကျွန်တော်တို့စဉ်းစားကြည့်ပါလူတွေကလှုပ်ထားတဲ့ဖျားတွေကဘာမျိုးပုံမှာရှိသလိုသို့တော်လေဒီဖျားတွေကကျွန်တော်တို့ကိုကောင်းကျိုးလည်းမပေးပါဘူးဆိုးကျိုးလည်းမပေးနိုင်ပါဘူးသူကိုယ်တိုင်လည်းသူ့ကိုယ်သူပြန်ပြီးတော့မပြင်နိုင်ပါဘူးတနေ့ထာဝရဖျားသခင်ကနေပြီးတော့တနေ့ကဘာမျိုးကို6လတဲ့ခါမှာလူတွေဟာကြောက်လန့်ကြလိမ့်မယ်အခုကျွန်တော်ကြည့်တဲ့ online ပေါ်မှာဆိုရင်ပို့ပြီးတော့ဆိုတယ် Google မှာကြည့်မလား YouTube မှာကြည့်မလားစသဖြင့်အခုကပ္ပရဲ့ကဆူဘေးကြီးကြလာတဲ့ခါမှာလူတွေကဟောဖျားတနေကြချိုးလဲကြောက်တဲ့သူလဲကြောက်ကျွန်တော်ကတော့ကြောက်လဲမကြောက်ဘူးကျွန်တော်အတွက်ဘာမှလဲမစိုးရိမ်ဘူးဝမ်းလဲမနေဘူးဘာမှမဖြစ်ဘူးပုံမှန်အဲ့ဒါကြောင့်တစ်ခါလေကြတော့စဉ်းစားကြည့်ပါလို့ကျွန်တော်အနေနဲ့ညီကိုမောင်မောင်များတိုက်တွန်းခြင်းပါလေဒီမှာဘာပြောလဲဆိုဒီကျမ်းစာထဲမှာထာဝရဖျားသည်မြေကြီးကို6လံတော့ငါထတော်မူသောအခါ
ဖာဘရာဖရာဖီယာကိုကြောက်ရွံ့သောအရှင်နှင့်ဘုံတကူအာနုဘောအရှင်ကြောင့်ကြောက်တွန်းတဲ့သူကြောက်တဲ့သူဝင်ပြေးကြလိမ့်မည်တဲ့တနည်းကြရင်တဲ့လူတွေဟာတဲ့ဖျားသခင်ကမြေကြီးကို6လမ်းအံသောငါထတော်မူသောအခါထိုဖျားတို့သည်ကြောက်ချင်းအရှိန်တကူတော်အာနုဘောအရှင်ကြောင့်ပျောက်ကြောက်တွန်းတဲ့သူကြောက်ကြတဲ့သူဝင်ပြေးကြလိမ့်မည်တဲ့လူတွေတနည်းကြရင်ထာဝရဘုရားသခင်ရဲ့အရှင်တော်ကြောင့်ကျွန်တို့လူတွေဟာကြောက်လန့်ချလိမ့်မယ်။တကိုးတော်ကြောင့်ဘုံအာနုဘောကြောင့်လူတွေဟာကြောက်လိမ့်မယ်။ကျွန်တို့စဉ်းစားကြည့်လိုက်ပါလောကကပန်းမြည်ကြီးထဲမှာကျွန်တို့အသက်ရှင်နေ။ဒီနေ့ကျရင်ဘုရားသခင်ကနေပြီးတော့ကျွန်တို့ကိုကြောက်လန့်လိမ့်မယ်။ဒီအတွက်ကြောင့်စဉ်းစားကြည့်ပါ။ကိုကိုကိုပညာရှိတယ်ကိုကိုကိုဉာဏ်ရှိတဲ့သူဖြစ်တယ်ဆိုရင်ချစ်စွာသောညီကိုမောင်မများစဉ်းစားကြည့်ပါ။သုံးသပ်ကြည့်ပါကိုယ်လုံးနေတဲ့အရာတွေမှန်လားမလားကိုကသူစဉ်းစားကြည့်ပါပြီးရင်ကိုကိုတိုင်းဒီအရာတွေများကိုလေ့လာကြည့်ပါသုံးသပ်ကြည့်ပါပြီးတဲ့ခါကျမှအမှားနဲ့အမှန်ကိုကိုကိုတိုင်းဆုံးဖြတ်ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ခရိယန်ဖြစ်လို့ကျွန်တော်သူများကိုလည်းခရိယန်ဖြစ်ပါလို့ကျွန်တော်မခေါ်ပါဘူးဘာဖြစ်လဲဆိုတော့တချို့သောသူတွေကအာကျွန်တော်တို့အတွက်ဆရာကျွန်တော်လည်းခရိယန်ဖြစ်ခြင်းနဲ့ကျွန်တော်ပြောတယ်ခရိယန်ဖြစ်တာဟုတ်ပါတယ်ခရိယန်ဖြစ်တာတော့အခုရေပင်းနေရေပင်းနေချင်းပေးလိုက်ရင်အခုခရိယန်ဖြစ်တယ်ဒါပေမဲ့တခုရှိတာကဘာလဲကျမ်းစာကိုအရင်လေ့လာပါကျမ်းစာကိုအရင်သင်ယူပါကျမ်းစာကိုလေ့လာပြီးမှတကယ်သဘောပေါက်နားလည်မှခရိယန်ဘာသာကိုကိုးကွယ်ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခရိယန်ဘာသာတချို့သောသူတွေအဲ့ဒါပြောကျွန်တော်ရဲ့အသီးသမီးဆွေတွေရှိတယ်ကျွန်တော်နဲ့ငယ်ချင်းတွေတစ်ချိန်ကကျွန်တော်ဗုဒ္ဓဘာသာတုန်းကလည်းသူနဲ့ကျွန်တော်နဲ့အတူတူတွဲသွားနေကြလာနေကြတနေ့ကျတော့သူကကျွန်တော်ရဲ့ရှေ့ကနေခရိယန်ဖြစ်သွားတယ်သို့တော်လည်းသိမ့်မကြပါဘူးဘာသာတရားကိုကောင်းကောင်းနားမလဲတဲ့ခါမှာအာမိမိကိုကိုရဗုဒ္ဓဘာသာကိုပြန်လာတယ်ပြန်လာပြီးတော့ဖျားစင်းနေလို့ကိုကိုကျွန်တော်မိတယ်တကယ်ချင်းမင်းဘလို့ဖြစ်တာလဲဒါပေမဲ့ကျွန်တော်ကခရိယန်ဖြစ်တာသူ့တယ်တော့စောတယ်စောပေမဲ့ကျွန်တော်ကတနုမနေသင်ဖြစ်တယ်သူကတော့တတ္တမနေဥပုပ်နေအသင်းတော်အသင်းသားတယောက်အနေနဲ့ဖြစ်သွားတယ်သို့တော်လည်းဖြစ်တော်ညာလဲဝမ်းနေစရာကောင်းပါတယ်ဘာဖြစ်လဲဆိုတော့သူခရိယံဖြစ်ပြီးတော့ပထမတော့ဘုရားကျောင်းတက်လိုက်ဟိုဘုရားကျောင်းတက်ဗာညာပေါ့အစသဖြင့်ကျမ်းစာလည်းမဖတ်ပါဘူးနောက်ပိုင်းတော့သူကျမ်းစာလည်းနားမလဲတဲ့ခါကျတော့တနေ့ကျတော့ဒုက္ခရောက်တဲ့ခါအခက်ခဲကြုံလာတဲ့ခါနောက်ပိုင်းကိုပြန်သွားနောက်ကိုပြန်ဆုတ်သွားတယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မောင်များတချို့ကပြောတယ်ကျွန်တော်တို့ခရိယံဘာသာကသူများကိုဆွဲတယ်သူများကိုဆွဲမဆွဲပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ပြောချင်တာကကျွန်တော်ကိုယ်တိုင်တစ်ချိန်ကဗုဒ္ဓဘာသာတယောက်ဖြစ်တယ်ကျွန်တော်ဗုဒ္ဓဘာသာကနေခရစ်ယာန်ဘာသာတဲကိုကျွန်တော်ဘယ်သူကမှခေါ်လို့မဟုတ်ဘူးဘယ်သူကမှစံစာလာသင်ပေးလို့မဟုတ်ဘူးကိုကိုတိုင်စံစာကိုဖတ်တယ်လေ့လာကြည့်တယ်လေ့လာကြည့်ပြီးရင်သုံးသပ်တယ်ပြီးရင်နှောင့်ရှင်ကြည့်တယ်ကျွန်တော်ဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာဘယ်လိုကွာခြားမှုရှိလဲအခရစ်ဗုဒ္ဓဘာသာရဲ့တရားတော်ရဲ့ဆုံးမဩဝါဒဒီလိုရှိတယ်ခရစ်ယာန်ဘာသာရဲ့ဆုံးမဩဝါဒဒီလိုရှိတယ်စသဖြင့်ကျွန်တော်နှောင့်ရှင်ကြည့်တယ်နှောင့်ရှင်ကြည့်ပြီးတဲ့အခါမှာဟောဘေဘာသာတရားဟာမှန်လေအရင်ဆုံးလှုပ်ကြည့်တယ်လှုပ်ကြည့်ရဲ့လှုပ်ကြည့်ပြီးရင်သုံးသပ်ကြည့်တယ်စမ်းသပ်တယ်ဒီခါကျမှကျွန်တော်ကအမှားနဲ့အမှန်ကိုကျွန်တော်သိခဲ့တယ်အဲ့ဒါကြောင့်ချစ်စွာသောညီကိုမောင်မများဘာသာတရားဆိုတာကတချို့ကပြောတယ်ခရိယန်တွေကသူများဘာသာကိုစွဲတယ်မစွဲပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောမယ်ဘာသာတရားကိုကိုနားမလဲပဲနဲ့ကိုကွယ်မယ်ဆိုရင်ဘာမှအတိတ်ပဲမရှိပါဘူးဘာဖြစ်လဲဆိုတော့ဘာသာတရားကိုအရင်ဆုံးလေ့လာပါလေလာစီပူပါအဲ့ခါကျရင်ကျွန်တို့တို့အမားနဲ့အမန်ကိုကျွန်တို့တို့တီးလာတဲ့ခါကျမှကျွန်တို့တို့သဘောပေါက်မှာဖြစ်ပါတယ်သဘောပေါက်တဲ့အချိန်မှာဘေဘာသာတရားဟာအမန်လဲဘေဘာသာတရားကအမားလဲကိုယ့်ကိုဘေဘာသာတရားကနေပြီးတော့အမားနဲ့အမန်ကိုပို့ချနေလဲဆိုတော့ကျွန်တော်တို့သိရှိနားလည်နိုင်မှာဖြစ်ပါတယ်အဲ့တော့ချစ်စွာသောညီကိုမောင်မားများဒီမှာတစ်ချက်လောက်ဖတ်ကြည့်ရအောင်သာဝရဘုရားသခင်သည်မြေကြီးကို၆လန့်တော်မူသောအခါ၌ကြောက်ရွံ့သောအရှင်နှင့်ဘုံတို့အာနုဘောအရှင်ကြောင့်ကြောက်တွင်းသေးသူဝင်ပြေးကြလိမ့်မည်ကြောက်သေးသူပြေးကြလိမ့်မည်တဲ့ဒီအတွက်ကြောင့်ကျွန်တော်တို့ချစ်စွာသောညီကိုမောင်တို့များတနေ့ကျရင်တော့ဖိယသခင်ဟာကဘာမီကို၆လန့်သောအခါလူတွေဟာကြောက်ကြလိမ့်မည်လူတွေဟာကြောက်ရွံ့ကြလိမ့်မည်တဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဘာမီကြီးပေါ်မှာတနေ့ဖိယသခင်ကကျွန်တော်တို့ကို
ချောက်လန့်တော်မူပါလိမ့်မယ်တဲ့။ဘာဖြစ်လို့လဲဆိုတော့လူတွေဟာဖရာထာဝရဘုရားကိုမကိုးကွယ်ပဲနဲ့ယုတ်ထုစင်တူတွေရွှေဖရာငွေဖရာကြီးဖရာသံဖရာစသဖြင့်ဖရာများကိုကိုးကွယ်နေတဲ့အချိန်မှာတနေ့ကျရင်တော့ဘုရားသခင်ကကျွန်တော်တို့ကိုစစ်ကြောစီရင်ပါလိမ့်မယ်။အဲ့ဒီခါကျရင်တော့ကျွန်တော်တို့အချက်ကွဲပါလိမ့်မယ်တဲ့နော်။ဒီတွက်ကြောင့်ချစ်စွာသောညီကိုမောင်နှမများစဉ်းစားကြည့်ပါ။တစ်ခါလေကျတော့ကျွန်တော်တို့ကိုယ်ဟာသူလုပ်တဲ့အရာအမှားလားအမှန်လားမသိတဲ့အခါမှာကျွန်တော်တို့ဝမ်းနဲ့ကြည်ကွဲစရာကောင်းပါတယ်။တခါလေကျတော့တွေးကြည့်မယ်ဆိုရင်ကျွန်တော်လည်းတခါလေကျတော့ကျွန်တော်ကိုကျွန်တော်ပြန်ပြီးစဉ်းစားကြည့်ရဝမ်းနဲ့မိတယ်။ဘာဖြစ်လို့လဲဆိုကျွန်တော်အတွက်အချိန်ဒီဓာကလာတဲ့မှာကျွန်တော်ဖះစစ်စစ်ဖះမကိုမသိဘဲနဲ့ကျွန်တော်သိဆုံးသွားမယ်ဆိုရင်ကျွန်တော်အတွက်ဘာမှမျှော်လင့်ချက်မရှိပါလားဆိုတာကျွန်တော်သိတဲ့အချိန်မှာအရန်တခါလေကျွန်တော်ကိုကျွန်တော်စဉ်းစားပြီးတော့ဝမ်းနဲ့ကြည်ကွဲမိတယ်။ဘာဖြစ်လို့လဲဆိုဖះစစ်ဖះမဆိုတာဘယ်မှာရှိလဲကျွန်တော်အရန်သိချင်တယ်။ဖះစစ်ဖះမဆိုတာကျွန်တော်အတွက်ဘလောက်အရေးကြီးလေကျွန်တော်သိချင်တယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်နှမများတမန်ကျမ်းစာကိုလေ့လာပါတမန်ကိုကျမ်းစာကိုလေ့လာတဲ့အချိန်မှာကျွန်တော်တို့ဘုရားသခင်ကနေပြီးတော့ကျွန်တော်တို့ကိုအမှန်သောလမ်းကိုပို့ဆောင်ပါလိမ့်မယ်ဒီအတွက်ကြောင့်နောက်ဆုံးအနေနဲ့တမန်ကျမ်းစာနောက်ဆုံးတစ်ကောက်ကတော့ဗာပြောလေနှခေါင်းနဲ့အသက်ရှူသောသူတို့တော်ဝါအပေါင်းတို့ကိုမကိုးစားကြနဲ့ထိုသူတို့သည်ကိုမကြောက်ကြနဲ့ဒီတော့ကြောင့်ချစ်စွာသောညီကိုမောင်နှမပေါင်းတို့တစ်ခါလေကြတော့ကျွန်တော်တို့ဟာလူတွေကနေပြီးတော့အာလူတွေကိုဝိပုကိုကိုွယ်တယ်သို့တော့ကျန်းစာတွေကနေပြီးတော့ဘာပြောလဲဆိုတော့နှခေါင်းနဲ့အသက်ရှူသောသူကိုလူတော်ဝါကိုမကိုးစားကြနဲ့ထိုကြောင့်ထိုသူတို့သည်တဲ့ဘေးအမှုကိုမှမပြုတ်နိုင်ဘူးဒီတော့ကြောင့်ချစ်စွာသောညီကိုမောင်နှမများကျွန်တော်တို့တစ်ချက်နားလေကြည့်စဉ်းစားကြည့်မယ်ဆိုရင်တော့ကျွန်တော်တို့အမှားနဲ့အမှန်ကိုတွေးရှိနားလည်နိုင်မှာဖြစ်ပါတယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်မများကျွန်တော်ရဲ့တရားဟောစီစဉ်ပြီးကနေပါပြီဒီသတင်းကိုဒီသတင်းစကားကိုကြားနာသောသူအပေါင်းတို့သည်အမှားနဲ့အမှန်ကိုပိုင်းခြားနိုင်သောသာသမီများအယောက်စီတိုင်းဖြစ်ပါစေသို့တော်ကျွန်တော်သည်ဘသူကိုမှပုတ်ခတ်ပြောဆိုခြင်းမဟုတ်ပါသို့တော်အမှားနဲ့အမှန်ကိုပိုင်းခြားနားလည်ဝေဖန်နိုင်သောသောသမီးများရောက်စီတိုင်းဖြစ်စီပါသို့သောကြောင့်ချစ်စွာသောညီကိုမောင်နှမများတမာကျမ်းစာဆိုတာလေ့လာဖို့သင်ပါတယ်ကျွန်တော်တို့ခရစ်ယာန်ဘာသာပဲဖြစ်စီတခြားသောဘာသာပဲဖြစ်စီကျွန်တော်တို့ဘာသာတရားတိုင်းကိုလေ့လာကြည့်နေမယ်ဆိုရင်ကျွန်တော်တို့ဘာသာတစ်ခုနဲ့တစ်ခုရဲ့ကြားမှာကျွန်တော်တို့ကွာဟမှုတွေခွဲခြားနာမှုတွေကျွန်တော်တို့တွေ့ရလိမ့်မယ်အဘေဟာကကျွန်တော်တို့အတွက်အကောင်းဆုံးလဲကျွန်တော်တို့ကိုဘေဟာကနေပြီးတော့ဉာဏ်ပညာပေးလဲဆိုတာကျွန်တော်တို့တွေ့ရှိနားလည်တဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ဆုံးစဉ်းစားဆင်ခြင်သုံးသပ်နိုင်ပါတယ်ဒီအတွက်ကြောင့်ချစ်စွာသောညီကိုမောင်နှမများအားလုံးအယောက်စီတိုင်းဤအပေါ်၌ဘုရားသခင်သည်ကောင်းကြီးမင်္ဂလာကိုပေးသနာတော်မူပါစေဒီအကြောင်းအရာကိုနားဆင်သောညီသူအယောက်စီတိုင်းတို့သည်အမှန်နှင့်အမှန်ကိုအမှန်နှင့်အမှန်ကိုပိုင်းခြားနိုင်သောသူဓမ္မတရားကိုလေ့လာလိုသောစိတ်အသင်တို့နှင့်ရှိပါစေသို့သောကြောင့်ချစ်စွာသောညီကိုမောင်နှမများနှင့်သက်ဆိုင်သောညီသူများတို့ဦးတယောက်ချင်းမှပျက်စီးခြင်းသို့မရောက်ဖဲဖဖရသခင်၏အလိုတော်ကြအသက်ရှင်နိုင်သောသူအယောက်စီတိုင်းဖြစ်ပါစေအဲ့တော့နောက်ဆုံးနေနဲ့ဆုတောင်းကြရအောင်ကောင်းကင်ဘုံ၌ရှိတော်မူသောထာဝရဖဖရသခင်ဤထိုသတင်းစကားကိုနားဆင်သောသူအပေါင်းတို့သည်တရားမှုမှပျက်စီးခြင်းသို့မရောက်ဖဲထာဝရအသက်ကိုရစေခြင်းကဤသတင်းစကားကိုကျွန်တော်ဟောပြောရပါ၏ကျွန်တို့သည်ဖရသခင်၏ရှိ၌တနေ့ကြောက်လန့်ခြင်းမရှိဘဲကျွန်ုပ်တို့သည်ဖျားသခင်ဤတကူတော်ဘုံအနုဘော်အဖြစ်ဆင်းကြွလာတော်မူသောအခါကျွန်ုပ်တို့သည်ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းသက်တာကိုရရှိ၍ဖျားသခင်ဤအယောင်ကြီးတော်ကိုဖူးမြော်နိုင်သောသာသမီများရောက်စီတိုင်းဖြစ်စီရန်တွင်ဤကပါအမီလောကကိုဖျားသခင်ဖန်ဆင်းတော်မူသောအကြောင်းအရာကိုကျွန်ုပ်တို့သေချာလေးလာရှာဖွေနိုင်ရန်အတွက်ကျွန်ုပ်တို့ကိုလိုအပ်သောခွင့်ဉာဏ်ပညာလိုအပ်သောခွင့်အားကျွန်ုပ်တို့ကိုလိုအပ်သောအသိဉာဏ်များကိုပေးသနာတော်မူပါအရောက်စီတိုင်းတို့၏ပေါ်၌ဖဖရားသခင်လိုအပ်သောကောင်းချီးမင်္ဂလာများကိုလည်းချပေးသနာတော်မူပါဟုယောသီလေးမြတ်စွာဖြင့်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍သနာခံတောင်းလျှောက်ပါ၏အာမင်အလုံးကျေးဇူးတင်ပါတယ်နာဆင်ပေးတဲ့အတွက်ရောက်စီတိုင်းကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်း